အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့လက်ရှိချိန်မှာဒီတစ်ပတ်ထဲမှာလူစိတ်ဝင်စားမှုမြင့်တက်နေတဲ့ဂျာမနီနိုင်ငံမြူနစ်မြို့မှာလုပ်သွားတဲ့မြူနစ်လုံခြုံရေးညီလာခံအဲ့ဒီညီလာခံမှာနိုင်ငံခေါင်းဆောင်တွေထူးသဖြင့်စစ်ဘက်ဆိုင်ရာအရက်ဘက်ဆိုင်ရာပေါ့နော်ကျွန်တော်ကျွမ်းကျင်တဲ့လူတွေကျွန်တော်နိုင်ငံခြားရေးဝန်ကြီးတို့ကာကွယ်ဝန်ကြီးတို့ပေါ့နော်ထူးသဖြင့်တက်ကြအဲ့ညီလာခံမှာဆွေးနွေးကြတယ်ဆုံးဖြတ်ကြတယ်သူတို့ရဲ့မူဝါဒတွေကိုတင်ပြကြတယ်ဆိုတာဒီနှစ်အတွင်းမှာသူတို့ဘယ်လိုမျိုးအကြောင်းအရာတွေမူဝါဒတွေကင်ဆွဲထားတယ်ဘယ်လိုမျိုးရှေ့ဆက်မယ်ဆိုတော့အချင်းချင်းခက်မှန်းလို့ရပါတယ်အားကြောင့်မို့လူတော်များစိတ်ဝင်စားစောင့်ကြည့်ကြတဲ့ညီလာခံတစ်ခုပါအဲ့ဒီကြောင့်လည်းဒီနေ့ဗီဒီယိုမှာဝေမျှသွားမယ်နောက်တစ်ခုကကြတော့အချိန်မီပေါ့နော်ပောက်ကွဲသွားနိုင်တယ်ဆိုတဲ့အရှိအလေပိုင်းကအီရန်ရေးပါအဲ့ဒါလည်းလုံးဝရှော့ကျသွားလို့ပြောလို့မရပါဘူးနောက်တစ်ခါဆက်စပ်နေတဲ့အရာအများကြီးရှိသေးတာပေါ့နော်အဲ့နဲ့ပတ်သက်လို့ဒီဘေးဘက်ဝင်ချင်မှာပေါ့နော်အပြောင်းလဲလေးတွေရှိပါတယ်အဲ့ဒီအကြောင်းလေးတွေထည့်ပြီးပြောသွားမယ်နောက်တစ်ခုကအရှိချိန်မှာဒီယူကရိန်းအရေးနဲ့ပတ်သက်လို့ရုရှားယူကရိန်းပေါ့နော်အပြောင်းလဲစပြီးတော့တွေ့ရတယ်အဲ့ဒါဒီအမေရိကန်ဖိအားနဲ့ပေါ့နော်ရှေ့ဆက်တိုးသွားမလားဒါမှမဟုတ်ရင်ဘယ်လမ်းကိုရောက်သွားနိုင်လဲပေါ့နော်အဲ့ဒီအကြောင်းအလေးတွေနောက်များသောအားဖြင့်လူစိတ်ဝင်စားတာတော့ဒီနိုင်ငံတကာအရေးနဲ့ပတ်သက်လို့စစ်ရေးတို့နော်လုံခြုံရေးစီးပွားရေးပေါ့နော်အဲ့လိုအကြောင်းအရာတွေကကျွန်တော်တို့နေ့စဉ်ဘဝကိုလည်းထိခိုက်မှုတက်ရောက်မှုတွေအများကြီးရှိတယ်အဲ့တော့သတိထားပြီးစောင့်ကြည့်ကြရတယ်လူစိတ်ဝင်စားမှုများတယ်ပေါ့နော်ဒါပေမဲ့တခြားတစ်ဖက်မှာလည်းနိပညာကဏ္ဍတို့ဘာလို့မှလည်းအပြောင်းလဲတွေနော်စီးပညာမှာဆိုလည်းအဲ့လိုပဲပေါ့နော်အချိုးကွေတွေပေါ့နော်အဲ့ဒါလည်းအများကြီးဖြစ်နေတာပါကျွန်တော်ကတော့နိပညာကဏ္ဍနဲ့ပတ်သက်လို့သိပြောလိပြတော့မရှိဘူးဆိုပေမဲ့ဒီနေ့ဗီဒီယိုလေးမှာတော့ဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုနဲ့စလိုက်ကြပါတော့ပေါ့အကြောင်းအလေးနဲ့စလိုက်ကြပါတကယ်လို့များမြူနစ်လုံခြုံရေးညီလာခံအကြောင်းမသိချင်တယ်ဆိုလို့ရှိရင်တော့နောက်ပိုင်းအောင်ကြော်ပြီးတော့ကြည့်လို့ရပါတယ်အဲ့ဒါတော့ဒီပညာကဏ္ဍမှာအမှတ်ရပါတော့ပြီးခဲ့တဲ့ဘက်တုန်းက Elon Musk ကနေပြီးတော့သူအရင်တုန်းကတောက်လျှောက်ကြီးညာထားခဲ့တဲ့ Mars ပေါ့နော်အင်္ဂါဂြိုဟ်သွားမယ်ဆိုတဲ့စီမံကိန်းနဲ့ပတ်သက်လို့နည်းနည်းလေးသူအပြောဆိုတယ်နောက်ဆုတ်သွားတာတွေ့ရပါတယ်အင်္ဂါဂြိုဟ်တဲ့ဆိုလို့ရှိရင်လကဘာကိုသွားတာမှာဖြစ်နိုင်ရှိတယ်ဆိုပြီးတော့ပြောပါတယ်ဘာတွေပဲလဲဆိုတော့ကျွန်တော်တကယ်သူ့အသက်ကအခုဆိုလို့ရှိရင်50ကျော်ပြီပေါ့နော်အဲ့တော့အနည်းဆုံး10နှစ်အတွင်းဆိုလို့ရှိရင် Mars ပေါ်တိတိကျကျအခြေချနိုင်ဖို့မလွယ်သေးပါဘူးဒါပေမဲ့လကဘာပေါ်ဆိုဖြစ်နိုင်ပါတယ်ဘာကွာပါလဲဆိုတော့ကျွန်တော်လအောင်သွားမယ်ဆိုလို့ရှိရင်ကျွန်တော်လက်ရှိအခြေအနေနည်းပညာနဲ့ဆိုလို့ရှိရင်2ရက်အတွင်းသွားလို့ရပါတယ်လအောင်ရောက်သွားတကယ်လို့ဒီအင်္ဂါဂြိုဟ်ပေါ်သွားမယ်ဆိုလို့ရှိရင်အနည်းဆုံးအသွား6လလောက်ကြာမယ်ပြောမြင်အပြန်ဆိုလဲ6လလောက်ကြာမယ်နောက်တော့အဲ့ဒီကိုဒီ Mars ဂြိုဟ်နဲ့ဒီကမ္ဘာဂြိုဟ်နဲ့ပေါ့နော်အနိကဆိုလဲနေတာအဲ့တော့အနိကဆိုအချိန်ကိုချိန်ပြီးတော့မှန်းပြီးတော့သွားမယ်ဆိုလို့ရှိရင်အဲ့ဒါ2နှစ်မှတစ်ချိန်လောက်ကြုံတာပါအဲ့တော့တော်တော်လေးသွားခတ်တဲ့စီမံကိန်းတစ်ခုပဲတကယ်လို့များပေါ့နော်ကဲ Mars ဂြိုဟ်လူသားတွေသွားကြပြီအင်္ဂါဂြိုဟ်မှာလူတွေအခြေချနေပြီအဲ့အချိန်မှာကမ္ဘာပေါ်ကနေပြီးတော့ပေါ့နော်ကျွန်တော်အထောက်ပံ့ပစ္စည်းတွေမပေးပို့နိုင်တော့ဘူးတခုဆိုလို့ရှိရင်ပြဿနာကိုမဖြေရှင်းပေးနိုင်တော့ဆိုအခက်အခဲတွေအများကြီးရှိပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကမ္ဘာဆိုတာလက်ရှိအခြေအနေအကြည့်မယ်ဆိုလို့ရှိရင်အချိန်မရွေးစစ်ပွဲဖြစ်သွားနိုင်တယ်စစ်ပွဲတွေကတော့ဖြစ်နေတာပေါ့နော်စစ်ပွဲအကြီးပေါ့နော်အနုပစစ်ပွဲလိုအစားဖြစ်သွားမယ်ဆိုလို့ရှိရင်အဲ့ဒီပုံမှာရောက်နေတဲ့သူတွေကိုဘယ်လိုမှ view set နဲ့တော့မဟုတ်ပါဘူးအဲ့လိုဘိုင်းလေးလည်းရှိရပါတော့အဲ့တော့သူ့အသက်နောက်ထပ်10နှစ်15နှစ်ဆိုလို့ရှိရင်ဒီ Mars ဂြိုဟ်ပေါ်ကိုဒီစီမံကိန်းနဲ့အောင်မြင်မြင်လုပ်နိုင်မှုဆိုတာပြောလို့မရပါဘူးအဲ့တော့လားဆိုလို့ရှိရင်တော့မဆန်းပါဘူး Wi-Fi လည်းမိနေမှာပဲတေးကြပါအဲ့တော့သူကလောဆယ် Tesla တို့ဒီ SpaceX တို့ CEO ဆိုလို့ရှိရင်ဟုတ်ပြီသူ့ကုမ္ပဏီရဲ့အစုရှယ်ယာတစ်ခုဖြစ်တဲ့ဆိုလို့ရှိရင်လားပေါ်ကနေလမ်းပြီးတော့ထိန်းချုပ်လို့ရသေးတယ်ချက်ချင်းပြန်လာလို့ရသေးတယ်သူကိုယ်တိုင်သွားမယ်ဆိုလို့ရှိရင်တော့မှအဲ့တော့လားနဲ့ပတ်သက်လို့ကတော့တကယ်လုံးမယ်ဆိုလို့ရှိရင်သူပြောခဲ့သလို10နှစ်အတွင်းဖြစ်နိုင်တာပေါ့နော်အဲ့ဒါကတော့ထူးထူးခြားခြားပေါ့နော်သူဘက်ကနည်းနည်းလေးယုတ်တိရှိရနဲ့ပတ်သက်လို့ဒီအင်္ဂါဂြိုဟ်ပေါ်သွားမယ့်စီမံကိန်းကိုလက်လျှော့ရတော့မဟုတ်ဘူးဒါပေမဲ့လားပေါ်ကိုသွားမယ့်လားကဘာပေါ်ကိုသွားမယ့်စီမံကိန်းကတော့ပို့ပြီးတော့နီးစက်တယ်ခက်မြင်မြင်ဆန်ဆန်ဖြစ်လာနိုင်တယ်ဆိုပြီးတော့သူ့ဥတီချက်ကပြောင်းသွားတာပေါ့နော်ဟုတ်ဒါကတော့ကြုံလုံးလေးပေါ့နော်များသောအားဖြင့်ကျွန်တော်မြန်မာလေး Elon Musk နဲ့ပတ်သက်လို့စိတ်ဝင်စားကြတဲ့သူကများတယ်ပေါ့နော်ဟုတ်နောက်တစ်ခုကတော့ကျွန်တော်ပြီးခဲ့တဲ့ပတ်တုန်းက CIA ကနေပြီးတော့ကျွန်တော်ဗီဒီယိုအတူလေးတစ်ခုထုတ်ပြန်လိုက်ပါတယ်CIA ဆိုတော့ကျွန်တော်အားလုံးသိရတာပဲပေါ့နော်ကျွန်တော် American ကတကယ်နာမည်ကြီးတဲ့ကမ္ဘာမှာနာမည်ကြီးထောက်လှမ်းရေးဌာနပေါ့နော်အဲ့မှာသူတို့ထုတ်ပြန်တဲ့ဗီဒီယိုအတူလေးကဘာလဲဆိုတော့တရုတ်ဘာသာနဲ့ပါ这是我熟悉的世界，保家卫国，保护人民。ကျွန်တော်နည်းနည်းလေးတော့ကြာခဲ့ပြီဆိုပေမဲ့ပြီးခဲ့တဲ့နှစ်တည်းပေါ့နော်ရုရှားယူကရိန်းစစ်ပွဲစကားစားအခြေအနေတုန်းကကျွန်တော်ဒီ CIA ကနေပဲထုတ်ပြန်တဲ့ဗီဒီယိုအတူလေးကိုဘာသာပြန်ပြီးတင်ခဲ့ပူပါတယ်အဲ့တုန်းကကြတော့ရုရှားဘာသာနဲ့ပါရုရှားဘာသာနဲ့ CIA ထုတ်ပြန်လိုက်တယ်သူတို့သုံးခဲ့တဲ့စကားလုံးအသုံးတော့အစားဒီ Leo Tolstoy တို့ Dostoevsky တို့တကယ်ရုရှားရဲ့ဂန္ဓဝင်စာပေတွေကစာကြောင်းလေးတွေပါယူပြီးတော့ပေါ့နော်အဲ့ဒီဗီဒီယိုတွေမှာထည့်ပြီးတော့သုံးသွားတာအဲ့ဒီဗီဒီယိုနည်းနည်းလေးဟိုရင်နဲ့ကျွန်တော်ဗီဒီယိုကြည့်လိုက်တဲ့သူတွေဆိုလို့ရှိရင်မှတ်မိမှာပါအဲ့တော့တော်တော်များဘာလို့ထင်ကြလဲဆိုတော့CIA ကနေပြီးတော့ရုရှားနေပြီးတော့ spy တွေကိုခေါ်တယ်ပေါ့နော် CIA ဘက်ကိုအလုပ်လုပ်ပေးမလားဆိုပြီးတော့ဖြစ်နိုင်မှာမလားဆိုပြီးတွေးမှာပါအဲ့တော့အဲ့နောက်ပိုင်းဘာဖြစ်တယ်ဆိုတော့ကျွန်တော်သတင်းပြောက်သွားပါတယ်
အဲ့မှာပြီးခဲ့တဲ့2ပတ်လောက်တုန်းက3ပတ်လောက်ဖြစ်မှာပေါ့နော်ကျွန်တော်တင်ခဲ့တဲ့ဗီဒီယိုတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ဒီသတင်းသုံးသက်ချက်မှာပဲကျွန်တော်ဂျာညပ်ပြီးတော့ပြောတော့တာပေါ့နော် CIA ရဲ့ data အဟောင်းနဲ့ဒီဘက်ကဒီသတင်းတင်ဆက်တဲ့သူတွေပေါ့နော်နေ့လည်စာဆိုင်းနဲ့စကားပြောခဲ့တဲ့အကြောင်းပေါ့နော်ရုရှားယူကရိန်းစစ်ပွဲအကြောင်းတွေပြန်ပါလာအဲ့မှာ CIA ရဲ့ data ဘာပြောလဲဆိုတော့ဒီယူကရိန်းနဲ့ပတ်သက်လို့ပေါ့နော်ယူကရိန်းကိုကျူးကျော်လိုက်တဲ့ရုရှားစစ်ပွဲနဲ့ပတ်သက်လို့ CIA ကပေါ့အမျက်ထွက်သွားတဲ့အများကြီးရှိတယ်အဲ့ဒါဘာလဲဆိုတော့ရုရှားဘက်ကနေပြီးတော့ဒီ spy တွေပေါ့နော်သူတို့ဘက်ကို CIA မှာအလုပ်လုပ်ပေးမဲ့သူတွေအများအပြားရလိုက်တယ်အဲ့ဒါဘာနဲ့မှလေးလို့မရပါဘူးတော်တော်လေးကိုများတော့ပါတယ်အဲ့ဒါ American CIA အတွက်အကြီးအကျယ်အကျိုးမြတ်ထွက်သွားတာပေါ့နော်ကျွန်တော်အပြင်မှာမြင်ရတာကြတော့အမေရိကန်လက်နက်ရောင်းနဲ့ပတ်စံရတယ်ဆိုတော့မြင်ရတယ်ဒါပေမဲ့နောက်ကွယ်မှာလည်းအဲ့ဒါမျိုးပေါ့နော်ရုရှားဘက်ကနေပြီးတော့အရေးကြီးတဲ့သတင်းချက်လက်တွေက CIA ရလိုက်တယ်အဲ့ဒါတော်တော်လေးကိုကြည့်ရအောင်အဲ့တော့အရေးတော့ဘယ်လောက်လဲဘယ်လိုတောင်ရနေလဲဘယ်အဆင့်ထောက်လဲဆိုတာအဲ့ဒါအထိတော့ကျွန်တော်မသိရဘူးပေါ့နော်ဒါမဲ့လည်းအဲ့ဒီဗီဒီယိုလေးရဲ့ဒီဗီဒီယိုကြောင့်တစ်ခုတည်းတော့မဟုတ်ဘူးနော်အကျိုးသက်ရောက်တော်တော်လေးကိုကြီးတယ်ဆိုတော့ပြောပြတာပါရုပ်တရက်ကြည့်လိုက်မှဆိုတာဘာမှမဟုတ်ဘူးလို့ထင်မယ်ဒါပေမဲ့တကယ်နောက်ကွယ်မှာအဲ့ဒါမျိုးတွေရှိရဆိုတော့ပြောတော့နော်ဒီတစ်ခေါက်ကတော့တရုတ်ပေါ့နော်တရုတ်ကိုတော့ဘယ်အချိန်မှထုတ်ပြန်လာလဲဆိုတော့ဒီတရုတ်နိုင်ငံနေပြီးတော့ရှီကျင်းပင်ကနေပြီးတော့သူ့ရဲ့အရင်တော့ပေါ့နော်တစ်ချိန်တော့အယုံကြည်ရဆုံးလို့စစ်တပ်မှာယူနီဖောင်းဝတ်တယ်မှာအကြီးဆုံးလို့ပြောလို့ရတဲ့သူကိုဖြုတ်ချလိုက်ပါတယ်အကြောင်းပြချက်ကတော့အမျိုးမျိုးပေါ့နော်ဒါလုံခြုံရေးကိုထိခိုက်တယ်လို့ကြီးမားတဲ့စီရီကန်ဖြတ်ဖောက်တယ်ဆိုပြီးတော့ဒါတကယ်နောက်ကွယ်မှာဘာဖြစ်တယ်ဆိုတော့လက်ရှိချိန်အတိအကျမသိအောင်ဟိုရင်းနေပေါ့နော်စစ်တပ်ကနေအောက်ချန်တဖြည်းဖြည်းတက်လာတဲ့သူတကယ်စစ်ပွဲကိုတိုက်ဖူးတဲ့သူလည်းဖြစ်တဲ့အတွက်ကြောင့်သူ့မှာလည်းသူ့ကိုယုံကြည်ရတဲ့သူတွေရှိတယ်သူ့ကိုထောက်ခံတဲ့သူတွေရှိတယ်ဒါပေမဲ့တေချာတာတရုတ်ပြည်တွင်းမှာကြတော့ဘာမှလုပ်လို့မရငြိမ်နေရမယ်တရုတ်စစ်တပ်ထဲမှာတေချာတာကတော့ရှီကျင်းပင်ကိုသဘောကျထောက်ခံတဲ့သူလည်းရှိမယ်မချင်ဘူးဆိုလို့ရှိရင်လည်းစိတ်ခံစားချက်ကိုမျိုးသိပ်ထားရမယ်ဆိုတဲ့အချိန်နဲ့အဲ့ဒါကိုအခွင့်ကောင်းယူပြီးတော့အမေရိကန်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ငါတို့သတင်းအချက်လက်တွေပေးလို့ရတယ်ဆိုပြီးတော့ပြောလာပါတာအဲ့တော့သူတို့ဘယ်လိုမျိုးဆက်သွယ်ရမယ်ပေါ့နော် CIA ရောဟုတ်ဒါကတော့ကျွန်တော်အပြင်မှကြည့်မယ်ဆိုလို့ရှိရင်တော့မဖြစ်နိုင်ဘူးလို့လည်းထင်တယ်ဒါပေမဲ့တေချာတာကတော့အလားအသက်တော့မဖြစ်ဘူးအဲ့တော့တရုတ်ဘက်ကနေပြီးတော့ဘယ်နှယောက်လောက်ဘလို့အခြေအနေလောက်ဘယ်အဆင့်လောက် CIA ဘက်ကိုရောက်သွားမယ်သတင်းချက်လက်တွေဖြန့်ဝေမယ်ဆိုတာကျွန်တော်လုံးဝမသိရပါဘူးလက်ရှိအခြေအနေကိုမကျင်တယ်ဘူးဆိုလို့ရှိရင်လက်ရှိအုပ်ချုပ်နေတဲ့သူတွေမကျင်တယ်ဘူးဆိုလို့ရှိရင် CIA ကိုသတင်းပေးတာတွေအဲ့ဒါနဲ့ချစ်ဆက်တာတွေကဖြစ်ကောင်းဖြစ်လာနိုင်တာပေါ့နော်အဲ့မှာကျွန်တော် CIA နဲ့ပတ်သက်လို့တော့အရင်တော့ကတရုတ်နိုင်ငံမှာတော်တော်လေးကြီးမားတဲ့ CIA ရဲ့ထောက်လှမ်းရေးခွင်းဆက်ကြီးရှိပါတယ်အကြီးရွယ်ပေါ့နော်ထောက်လှမ်းရေးလုပ်ငန်းတွေလုပ်အဲ့ဒါကျွန်တော်လွန်ခဲ့တဲ့10နှစ်လောက်မှာတရုတ်ကမိသွားပါတယ်တော်တော်လေးအခြေအနေဆိုးတော့ပါလားလုံးဝမိသွားလို့မှန်တယ်မျိုးအကုန်လုံးထောင်ချပစ်တယ်နော်တက်ပစ်ပါတယ်တရုတ်နိုင်ငံမှာဒီတရှို့မှုကတော်တော်လေးကိုကြီးပါတယ်တော်တော်လေးကိုကြီးတာပါမိသွားပြီဆိုလို့ရှိရင်ဒီတရုတ်နိုင်ငံရဲ့သတင်းအချက်အလက်တွေကိုနိုင်ငံခြားကိုပို့နေပြီဆိုလို့ရှိရင်အထူးသဖြင့်သူတို့ရဲ့ဒီရန်သူနိုင်ငံပေါ့နော်အမေရိကန်နိုင်ငံကိုပို့နေပြီဆိုတော်တော်လေးအပြစ်ကြီးပါအဲ့တော့အသက်ခံရတာတော်တော်လေးကိုများပါတယ်အဲ့ဒါကြီးကလုံးဝ CIA ရဲ့ဂွင်းဆက်ကြီးထောက်လိုင်းဂွင်းဆက်ကြီးပြတ်သွားဟိုပြန်ပြီးတော့တိဆောက်တာပေါ့နော်အဲ့တော့တိဆောက်မယ်ဆိုလို့ရှိရင်အချိန်တော်တော်လေးကိုယူရပါတယ်ချက်ချင်းအလွယ်တကူပေါ့နော်ပတ်စံအများကြီးသုံးပြီးတော့ချက်ချင်းထောက်လိုင်းကွန်ရက်တစ်ခုပေါ့နော်သူများနိုင်ငံမှာတော့ပြီးတိဆောက်လို့မရပါဘူးအဲ့တော့ပတ်စံအများကြီးပေါ့နော်ဘီလီယံနဲ့ချီပြီးတော့သုံးရမယ်နောက်ကအချိန်ကအများကြီးယူရမယ်10နှစ်နဲ့20ယူရပါတယ်ဘာဖြစ်လို့ပြောရလဲဆိုတော့လက်ရှိချိန်မှာနီးပညာမြင်လာတာဟုတ်တယ်နော် AI နီးပညာတော့ဂျိုဒူရဲ့နီးပညာတအားမြင်လာ AI ဆိုလို့ရှိရင်ကျွန်တော် internet ပေါ်မှာရှိတဲ့သတင်းအချက်အလက်တွေအများအပြားကိုစုပ်ယူပြီးတော့ question စိတ်ပြကြည့်လို့ရတယ်အဲ့တော့ကျွန်တော်အချိန်တော်တော်မြန်မြန်နဲ့သတင်းချက်လက်ကထွက်လာနိုင်တယ်ကျွန်တော် data နဲ့တစ်ဆင့် information အဖြစ်ပြောင်းလာနိုင်တယ်လုံးနေဆိုတာတော်တော်လေးမြင်လာတယ်ကျွန်တော် AI ကနောက်တစ်ချက်ကကျတော့ဂျိုဒူရဲ့နီးပညာတအားကောင်းလာအဲ့တော့ဂျိုဒူအပေါ်ကနေကြည့်လိုက်မယ်ဆိုလို့ရှိရင်ဓာတ်ပုံတွေရိုက်လာမယ်အဲ့တော့အပေါ်ကနေတည်တဲ့အချက်လက်တွေကလည်းအများကြီးရှိလာတယ်နီးပညာမြင်လာတယ်လို့တော်တော်လေးကိုတည်ရတဲ့အချက်လက်တွေကများလာဒါပြောင်းပြန်ပြန်ပါလဲဆိုတော့ဂျိုဒူကနေဓာတ်ပုံရိုက်လို့မရတဲ့အချက်လက်တွေရှိပါတယ်လူချင်းချင်းမသိကြရတယ်ဥပမာဒါဘယ်လိုပြောမလဲအစိုးရဌာနတွေကအတွင်းလူတွေထိသွားပြီးသတင်းနှိုက်ထုတ်တာအဲ့ဒါလူကလွယ်လို့လုံးလို့မရပါဘူးအဲ့ဒီဘိုင်းနေဆိုလို့ရှိရင်ကိုလူအဲ့ဒီတဲကိုရအောင်ပို့ဖို့ဒါမှမဟုတ်အထဲမှာရှိတဲ့လူကနေပြီးတော့ကိုလူနဲ့ချိတ်ဆက်ဖို့သတင်းရအောင်ဆွဲထုတ်နိုင်ဖို့ပေါ့နော်အဲ့ဒီဘိုင်းလေးကြတော့နှစ်ပေါင်းများစွာအချိန်ယူရတာပါစိတ်မချပါဘူးအန်ဒီလည်းတအားများပါတယ်အဲ့ဒီဘိုင်းလေးပါလုံးမယ်ဆိုလို့ရှိရင်အရေးကြီးတဲ့ဟာတွေဆိုလို့ရှိရင်လက်ရှိချိန်မှာလူချင်းပဲအချင်းချင်းပဲပြောကြတဲ့အတွက်ကြောင့်ဒါလူကနေတစ်ဆင့်ပဲရအောင်ယူနိုင်ဖို့လိုတာပေါ့နော်အဲ့တော့နှစ်ပေါင်းများစွာအချိန်ယူရဆိုတာအဲ့ဒါကြောင့်ပြောတာပါခင်ဗျအဲ့တော့ဒီချမ်းနေစပြီးတော့ပေါ့နော်လက်ရှိချိန်မှာဒီ CIA ရဲ့တရုတ်နိုင်ငံမှာဘယ်လောက်ရှိနေဆိုတာမသိအောင်ဒါပေမဲ့တဖြည်းဖြည်းပို့ပြီးကြီးမားလာအောင်တော့လုပ်နေအဲ့ဒါလည်းအရေးကြီးတာပေါ့နော်ဟုတ်ပြီအဲ့ဒီမှာဂျုံလုံးလေးပေါ့နော်ကျွန်တော်အရင်တော့ကလည်းဒီထောင်လိုင်း agency နဲ့ပတ်သက်လို့ပြောခဲ့ဘူးတာပေါ့နော်အဲ့မှာမနက်ဆိုလို့ရှိရင်ဒါ American သမ္မတကိုထောင်လိုင်း agency ကနေစုပြီးတော့ပေါ့နော်ကျွန်တော် A4 စာမျက်နှာတစ်ရွက်နဲ့ဟုတ်ပြီဒီလိုဟာတွေကဘာမှဖြစ်နေပါတယ်ဘယ်လိုအကြောင်းအရာတွေသိထားတဲ့နဲ့ဘယ်လိုအခြေအနေဖြစ်နေပါတယ်ဆိုတော့တင်ပြလာရှိအောင်နော်တကယ်ကျွန်တော်သတင်းဌာန sorry ထောင်လိုင်းဌာနတစ်ခုတည်းကလုံနေမှာပေါ့ထောက်လိုင်းဌာနဆိုအမေရိကန်မှာအများကြီးရှိတယ်စစ်ဘက်ဆန်ထောက်လိုင်းဆိုတက်တက်လည်းရှိတယ်နော်ကျွန်တော် CIA တို့နောက်တကမျိုးစုံပေါ့နော်ကမ္ဘာပေါ်မှာလှုပ်ရှားနေတဲ့ဌာနတွေရှိတယ်အဲ့ဒီအားလုံးကတောင်းတဲ့ကြောက်သတင်းရတဲ့ပုံစံမတူပါဘူး
မတူတော့ဘာလို့ ရလဲဆိုတော့တိုက်ကြည့်ကြအောင်နော်ဟုတ်ပြီမင်းတို့ကဘယ်လိုသတင်းရတာလဲငါတို့ကဒီလိုသတင်းရတာအဲ့တော့သတင်းတစ်ခုကတူပြီဆိုလို့ရှိရင်စိတ်ချရတယ်ဆိုတဲ့ပုံစံအဲ့ဒါဆိုလို့ရှိရင်နော်ဟုတ်ပြီဒီကြောင့်တော့အရေးကြီးတယ်ဆိုပြီးတော့သမရကိုတင်ပြပါတော့မဟုတ်ဘူးဆိုလို့ရှိရင်ဖန်တွေကအကြီးပါပဲအဲ့ဒီမှာဟိုကျွန်တော်စာမျက်နှာထဲမှာဒါဆိုလို့ရှိရင်အီရတ်အကြောင်းဒါဆိုလို့ရှိရင်အီရန်အကြောင်းဒါဆိုရင်ကျွန်တော်ဒီတရုတ်အကြောင်းဆိုအဲ့လိုမျိုးတွေဆိုလို့ရှိရင်သမရတော်လို့စိတ်ပြက်စရာကောင်းတော့ဒီစာမျက်နှာတစ်မျက်နှာနဲ့စုလိုက်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်စုပြီးတော့သမရကိုပြောကြတယ်ဒါပေမဲ့အဲ့ဒီမှာပြဿနာပါလဲဆိုတော့ထောင်လိုင်းဌာနတွေကဒါပေါ် FBI တို့က CIA တို့ဌာနတွေကမျက်နှာလိုချင်ပါတယ်ဘာလို့လဲဆိုတော့အချင်းချင်းဆွေးနွေးပွဲလုပ်တယ်ပြောသမရကိုပြောရဲဆိုတော့ရိုးရိုးသတင်းအချက်လက်ပါအဲ့မှာဒါအရေးကြီးတဲ့သတင်းအချက်လက်သူများတွေကမသိဘူးကိုယ်သတင်းဌာနပဲ sorry ကိုထောက်လိုင်း agency ပဲသိတာဆိုလို့ရှိရင်သမရကြီးစကားနည်းနည်းပြောစရာရှိပါတယ်နှစ်ကိုကြားပြောချင်းပါတယ်ဆိုပြီးတော့သမရအခြေယူလိုက်တယ်သမရနဲ့နှစ်ယောက်ချင်းတွေ့တဲ့ချိန်ကျမှကိုယ့်ရဲ့သတင်းချက်လက်ကိုနော် CIA ဆိုလို့ရှိရင်ကျွန်တော်တို့ကဒီသတင်းလေးရတာပါဆိုပြီးတော့ပြောတာသတင်းကိုအဲ့လိုပေးတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့သဘောကျတာပေါ့နော်သမရတယောက်အနေနဲ့ကြည့်မယ်ဆိုတော့ဒီကောင်သတင်းသိချင်ကြတာပါဆိုတော့အဲ့တော့သူ့ရဲ့အခြေအနေကမျက်နှာသာရနိုင်တာပေါ့နော်သတင်းဌာနတွေကလည်း sorry ထောက်လိုင်းဌာနတွေအဲ့လိုမျိုးလုပ်ပါတယ်အဲ့တော့အချင်းချင်းပေါ့နော်ကတ်တိုးလေးတွေ့တဲ့ခါကျမှယာတို့အကြီးဆုံးလူဒီလိုဖြစ်နေပြီသမရိုက်ဒီလိုဖြစ်နေတယ်ဒါဘယ်သူမှမသိသေးဘူးကျွန်တော်ဌာနပဲသိသေးတယ်အဲ့ဒါကြောင့်သမရိုက်ကိုပေးသိတာဆိုတော့ကတ်တိုးလေးပြောတဲ့အချင်းရှိအောင်နော်အဲ့တော့လူစုံတဲ့ချိန်မှာပြောတာမဟုတ်ဘဲနဲ့အဲ့လိုမျိုးလေးဒါသတင်းအပေးယူပေါ့နော်နောက်သတင်းဆိုတာလည်းများသောအားဖြင့်တနိုင်ငံအပေးယူလုပ်ကြလဲဒါအများပါတယ်ပတ်စံနဲ့ဝေတယ်ဆိုတာတက်ဟုတ်ပြီမင်းမှာတော့ဘယ်လိုသတင်းရှိတယ်ငါမှာတော့ဘယ်လိုသတင်းရှိရဲဆိုအပြန်လန်းပေါ့နော်များသောအားဖြင့်ဒီ Australia မော်ဆက်ကလည်းအဲ့လိုမျိုးကနေအကျိုးမရလည်းအများပဲပေါ့နော်ဟုတ်ပြီမင်းတို့သတင်းငါတို့ပေးငါတို့တည်တာမင်းတို့ပေးမယ်ပေါ့နော်တကယ်လို့ကိုယ့်ဘက်ကပေးဆက်သတင်းမရှိဆိုလို့ရှိရင်ဟိုဘက်ကလည်းကြာရင်ကိုယ့်ဘက်ကိုသတင်းမပေးတာတွေလုပ်တတ်ပါတယ်ထောင်လိုင်းဌာနတွေဆိုတာချိတ်ဆက်တာရှိပါတယ်အဲ့လိုနဲ့ပဲသူတို့ကိုယ်ရက်ကိုတိစောက်ထားကြတာပေါ့နော်ဟုတ်ပြီအဲ့နဲ့ပတ်သက်လို့ဆက်နေတာဟာပေါ့နော်ဒီဂျပန်နိုင်ငံရဲ့ဒီထောင်လိုင်းနဲ့ပတ်သက်တဲ့သတင်းကိုလည်းကျွန်တော်ဆက်ပြီးပြပြချင်ပါတယ်အဲ့တော့ပြီးခဲ့တဲ့ပတ်တုန်းကကျွန်တော်ဒီတကိုင်းချိဆန်ပေါ့နော်ဂျပန်နိုင်ငံရဲ့ပထမဆုံးအမျိုးသမီးဝင်ရောက်တက်လာတယ်သူ့သဘောကျထောက်ခံကြတယ်ပြုပြင်ပြောင်းလဲလုပ်ကြမယ်ဆိုပြီးပြောတယ်အဲ့ဒီမှာသူ့ဘက်ကမေခွန်ပြောတယ်မှာဘာပါလာလဲဆိုတော့ဂျပန်နိုင်ငံရဲ့ထောင်လိုင်းနဲ့ပတ်သက်တဲ့ဒီလုံခြုံရေးနဲ့ပတ်သက်လို့ပေါ့နော်အဲ့ဒီကဏ္ဍကိုပြုပြင်ရမယ်ဆိုတော့ပါပါတယ်ထောင်လိုင်းဆိုတာလက်ရှိအချိန်ထိဂျပန်နိုင်ငံထောက်လိုင်းကဘယ်လိုပုံစံမျိုးလဲဆိုတော့ထောက်လိုင်းမှာအဆင့်ဆင့်ပုံစံမျိုးရှိအောင်နော်အဲ့ဒီမှာသူအားနေတဲ့ပိုင်းတွေလည်းရှိတယ်အားတာတဲ့ပိုင်းတွေလည်းရှိသူဒီဂျပန်နိုင်ငံနဲ့ဝင်လာမယ်နော်ဂျပန်နိုင်ငံကာကွယ်ရေးနဲ့ပတ်သက်လို့ကတော့အတိုင်းအတာတစ်ခုထိသူအားတာတယ်လို့ပြောလို့ရတယ်သူဘာလဲဆိုတော့ဒီဂျိုဒူကနေပြီးတော့ရတဲ့သတင်းအချက်လက်တွေနောက်ကသူတို့တွေ့ရတဲ့သတင်းအချက်လက်တွေကိုခွဲခြမ်းစိတ်ဖြာပြီးတော့ပေါ့နော်ပြည်တွင်းမှာဒါမဲ့အဲ့ဒါမလုံလောက်တော့သူသဖြင့်ဒီ Israel Moses တို့နောက်တစ်ခါဒီ American CIA တို့ဆိုလို့ရှိရင်သူများမလာခင်သူများကိုယ်နိုင်ငံတွေကိုမဝင်လာခင်နဲ့ကြိုပြီးတော့လက်မှုရအောင်ယူထားတာပါဟုတ်လားဒီရန်သူရဲ့နိုင်ငံရဲ့အတွင်းစီးတဲ့ကိုရအောင်သူ့လူတွေပို့တာပါအဲ့ဒါနာမည်ကြီးပါတယ်အမေရိကန်တို့ Israel တို့ကကြာလှုပ်လဲလုံနိုင်တယ်ဟိုးရင်နေကနေပြီးတော့ဒုတိယကမ္ဘာစစ်အပြီးမှဆိုတော့တော်တော်လေးအားကောင်းခဲ့တာပါသူတို့တွေကလက်ရှိချိန်ထိလည်းအားကောင်းနေဆိုပေါ့နော်ဂျပန်ကြောင့်အဲ့ဒီဘိုင်းဒီမှာတော်တော်လေးကိုတခြားနိုင်ငံတွေနဲ့ရှင်းမယ်ဆိုလို့ရှိရင်အားနေသေးရလို့ပြောလို့ရအခုချိန်ထိကဘာဖြစ်လို့အဲ့ဒီဘက်မှာအားမထည့်တာလဲဆိုတော့တခုဆိုလို့ရှိရင်အမေရိကန်နဲ့ကလုံးဝတသားတည်းပါတသားတည်းဆိုတာတခုဆိုလို့ရှိရင်အမေရိကန်ကူညီမှာပဲတခုဆိုလို့ရှိရင်အမေရိကန်အဲ့ဒီတဲ့ပို့မှာပဲပေးမှာပဲတကယ်လည်းအဲ့လိုပါပဲမြောက်ကိုရီးယားဒုံးကျည်ပြစ်မယ်ဆိုလို့ရှိရင်ဂျပန်ကိုချက်ချင်းသတင်းလှမ်းပို့ပါတယ်အဲ့ဒါမျိုးပါဒါပေမဲ့အခုချိန်ကခက်ကပြောင်းနေပြီအမေရိကန်ဘယ်အချိန်မှာဂျပန်နိုင်ငံနဲ့ပေါ့နော်လန်ကိုသွားမလဲဆိုတာမသိတော့လက်ရှိနေတော့မဟာမိတ်ပဲခက်ခဲမမှာပဲဒါပြောလို့မရအောင်ဆိုတဲ့အချိန်တွေပါသူရဲ့ဂျိုးစီဘောတော့အမေရိကန်ရဲ့သိမကြခဲ့ပေါ့2026 NDS ဆိုတာလုံခြုံရေးနဲ့ပတ်သက်လို့ပေါ့နော်သူရဲ့ဒီစာတမ်းထုတ်ပြန်လိုက်ပါတယ်လက်ရှိဒေါ်နယ်ထရမ့်ရဲ့သဘောထားပေါ့နော်အဲ့ဒီမှာသူတို့ရေးထားတဲ့ပုံစံအသေးစိတ်ကြည့်မယ်ဆိုလို့ရှိရင်အာရှမှာရှိတဲ့အကြီးအကျယ်အခြေချတာအများဆုံးကဒီဂျပန်ဘက်မှာပေါ့နော်အခြေချတာအပိုင်းတွေကိုဖြည်းဖြည်းရှော့မယ်ဆိုတော့ပါလာတယ်ဥပမာ 4 star ပေါ့နော်ဒီကျေလေးဝင်းဗိုလ်ချုပ်ကြီးရှိရဆိုလို့ရှိရင်ကျေ3ပွင့်ကြီးရှော့တာတော့အရေးတော့ကိုရှော့ချပြတာတော့တောင်ကိုရီးယားမှာဆိုလို့ရှိရင်3 star ဗိုလ်ချုပ်ကြီးရှိတယ်ပေါ့နော်အဲ့ဆိုလို့ရှိရင်ဒီကျေ2ပွင့်ကြီးရှော့ချမှာတော့နောက်အရေးတော့ကိုရှော့ချအောင်လုပ်မယ်ဟုတ်ကဲ့သူသဖြင့်ဒီမြောက်ကိုရီးယားအနေအများဆိုတော့ဒီမြောက်ကိုရီးယားအရင်နဲ့ပတ်သက်တော့တောင်ကိုရီးယားထောက်လှမ်းရေးလှုပ်ဆိုတဲ့ပုံစံမျိုးအဲ့လိုရေးတာအဲ့တော့ဒီဂျပန်နိုင်ငံကဟုတ်ပြီဒီချင်းအစပြီးတော့ကိုတောင်ကိုယူရတော့မယ်ကိုလုံခြုံရေးနဲ့ပတ်သက်လို့ဒါကပုံမှန်ပဲပေါ့နော်အဲ့တော့ကဲလုံခြုံရေးမှာအရေးကြီးတာသတင်းအချက်လက်ကအရေးကြီးတခြားနိုင်ငံတွေဘယ်လိုထိုးဖောက်ပြီးယူမလဲနော်ဘယ်မဟာမိတ်တွေနဲ့မျှပြီးတော့ဝေးမလဲအဲ့ဒါလည်းအရေးကြီးလိုက်ပေါ့နော်အဲ့တော့အဲ့ဒါစောင့်မယ်ဆိုလို့ရှိရင်အနည်းဆုံး10နှစ်20ကြာမယ်နောက်ကဒီပတ်စံဘီလီယံနဲ့ချီပြီးတော့သုံးအောင်ပါအဲ့လောက်သုံးရတာပါပတ်စံအချိန်ယူရမယ်ပတ်စံအများကြီးကုန်မယ်ဒါပေမဲ့မလုပ်လို့မရတော့နောက်ကဒီနျူကလ িয়ার နဲ့ပတ်သက်လို့ပေါ့နော်နျူကလ িয়ার ဆိုတာလက်နက်တွေမဟုတ်ဘူးကျွန်တော်ဒီစွမ်းအင်ကဏ္ဍမှာသုံးတဲ့နျူကလ িয়ার အစားဂျပန်နိုင်ငံအဲ့ဒါကိုဖျောက်ဖျက်ပြလို့မရတော့ပါဘာလို့ဆိုကျန်တဲ့နိုင်ငံတွေမှာကျွန်တော်ရေနံထွက်တဲ့နိုင်ငံတွေရှိတယ်တဘာဝတငွေထွက်တဲ့နိုင်ငံတွေရှိတယ်နောက်ကဒါတစ်ဖက်နဲ့ပို့တာလေချိတ်ဆက်တာရှိဂျပန်နိုင်ငံဆိုတာကျွန်းနိုင်ငံ
ဥရောပမှာဆိုလို့ရှိရင်နိုင်ငံတနိုင်ငံစွမ်းအင်ကဏ္ဍမှာတစ်ခုဖြစ်သွားပြီဆိုလို့ရှိရင်ထားပါတော့ပြင်သစ်ကတစ်ခုဖြစ်မယ်ဆိုလို့ရှိရင်ဂျာမနီနဲ့မီဂျိုကဆက်နေတာဂျာမနီမှာတစ်ခုဖြစ်ဆိုလို့ရှိရင်ပြင်သစ်ကပို့ပြီးလို့ရအဲ့တော့ဥရောပမှာကျတော့အခြေဆက်ရှိတယ်ကုန်းမြင့်ချင်းဆက်ဆက်ဂျပန်ကျတော့ကုန်းမြင့်ချင်းမဆက်ဆက်ဘာလို့ဆိုကျွန်းဖြစ်နေစွမ်းကဏ္ဍမှာတစ်ခုဆိုလို့ရှိရင်တေချာပေါ့ဂျပန်ဒုက္ခရောက်ပါပြီအဲ့တော့အဓိကတော့လက်ရှိချိန်မှာပေါ့နော်နျူကလ িয়ার စွမ်းကဏ္ဍတွေဒီစက်ရုံတွေလက်စစ်တာပဲစက်ရုံတွေလေပတ်နေဆိုမှအဲ့ဒါလုံးဝဖျောက်ဖျက်ပြစ်လို့မရအဓိကတော့နျူကလ িয়ার ကိုဆက်ပြီးတော့အားကိုးရမယ်ဆိုတဲ့အခြေအနေပါဂျပန်စွမ်းကဏ္ဍမှာအဲ့တော့စွမ်းကဏ္ဍမှာလည်းအဲ့လိုပဲနောက်တစ်ခါခုနကတော့ပြောပါတယ်ဒီလုံခြုံရေးထောက်လိုင်းကဏ္ဍမှာလည်းအဲ့လိုပဲနောက်ကာကွယ်ရေးမှာဆိုလို့ရှိရင်လည်းအမေရိကန်အားကိုးလို့မရတော့အဲ့ဒါဂျပန်ပြောင်းလဲလာတဲ့မူဝါဒပေါ့နော်အဲ့တော့ပြောင်းမယ်ဆိုလို့ရှိရင်တော့လက်ရှိအချိန်အကောင်းဆုံးအချိန်တွေပဲအမေရိကန်လည်းသဘောတူတာတကူဆိုလို့ရှိရင်ကိုယ့်ကိုကာကွယ်ရေးအသုံးစရိတ်ကို GDP ကနေရာခိုင်နှုန်းဒီသူတို့တတ်မှတ်ထားရာခိုင်နှုန်းအထိပေါ့နော်တိုးမြင့်ကိုလုံမျိုးကိုကာကွယ်ပေါ့နော်တစ်ဖက်မှာလည်းရန်သူဆိုတာသူတို့အတိအသာဆုံးအတန်ကတော့တရုတ်ပေါ့နော်တရုတ်ကနေပြီးမင်းဘာဖြစ်လို့ဒါမျိုးလုံခြုံရေးနဲ့ပတ်သက်လို့ဒီလိုမျိုးစေးကဏ္ဍမှာတိုးချက်လာရလဲပေါ့နော်မင်းစစ်ဝါဒီလားစစ်ကိုလိုလားဆိုပြီးတော့ပြောပါတယ်တရုတ်ဒါပေမဲ့ကျွန်တော်ပြန်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဒါတာမန်အခြေအနေနဲ့ပြန်စဉ်းစားပဲပေါ့နော်ကိုယ့်အိမ်မှာကိုယ်ပေါ့နော်ဒါတော့ကျွန်တော်အိမ်မှာလုံခြုံရေးကင်မရာ security ကင်မရာတက်ထားတယ်3000မိုးတက်မယ်4000မိုးတက်မယ်ဒါကိုယ်သဘောနဲ့ကိုယ်ပဲပေါ့နော်တသိန်းတန်တက်မယ်အဲ့လိုပဲကိုယ်နိုင်ငံမှာကိုယ့်အိမ်ကိုကာကွယ်ရေးအတွက်တက်ထားတာဟာဒီမိုင်းတွေကလာပြီးတော့မင်းဒီကတော့မတက်နိုင်ဒီတသိန်းနဲ့ကင်မရာမင်းတက်ဆရာမလို့မင်းအပေါ်စားလောက်ပဲတက်ဆိုအဲ့လိုလာပြီးတော့ဖိရမပေးသင့်ဘာလို့ဆိုကိုပိုင်တဲ့အိမ်ဆိုလို့ရှိရင်ကိုလုံခြုံရေးအရာဆိုလို့ရှိရင်ကိုအဆင်ပြေသလိုကာကွယ်မှာပဲပေါ့နော်အောက်လည်းနားလေတာပေါ့လို့ဒါပေမဲ့တရုတ်ကကြတော့တစ်ခုဆိုလို့ရှိရင်အတန်ထွက်လာရရှိတယ်အခုနောက်ဆုံးဒီမြူနစ်မှာလို့သွားတဲ့ညီလာခံမှာအစားပေါ့နော်တရုတ်ဘက်ကကြတော့ဘယ်လိုပြောလဲဆိုအခုချိန်ဒီကိုပြီးသွားပြီဆိုမှထိုင်ဝမ်ရင်းနဲ့ပတ်သက်ပြီးပြောနေတော့မှဂျပန်ကဘာဖြစ်နေညာဖြစ်တယ်ပေါ့နော်အဲ့လိုမျိုးတွေအစားနိုင်ငံခြားတရုတ်နိုင်ငံခြားဝင်ကြီးပြောတာပေါ့နော်အဲ့တော့မပြီးသေးဘူးလားဆိုတဲ့ချင်းတွေပေါ့နော်အဲ့ဒီမှာနည်းနည်းလေးဆက်ပြီးပြောရမယ်ဆိုလို့ရှိရင်ဒီတရုတ်ဂျပန်အရေးတင်းမာမှုနဲ့ပတ်သက်လို့ဟာဟုတ်ပြီလက်ရှိချိန်မှာသူတို့တရုတ်ကမကြိုက်ဘူးဆိုတဲ့တကိုင်းကြီးဆန်ပေါ့နော်သူကနေပြီးတော့အာဏာရသွားပြီပြည်သူတွေထောက်ခံမှုလည်းတအားများနေလက်ရှိချိန်မှာအဲ့ဒါလည်းမကြသေးဘူးအဲ့တော့အဲ့ဒါပတ်သက်လို့တရုတ်ကနေပြီးတော့အဲ့ဒါတဖြည်းဖြည်းသူ့ဘက်ကပေါ့နော်စီးပွားလည်းအဲ့နှစ်နိုင်ငံပြောတာတော်တော်လေးဆက်ဆက်မှုရရှိတဲ့ကြောင့်ရှော့ချသွားမလားဆိုတော့လေတန်းကတော့တိတ်မလျှော့သေးဒါပေမဲ့တချို့အမူအရာလေးတွေတွေ့ရနောက်ကတရုတ်အစိုးရနေပြီးဖိအားပေးတာပေါ့နော်ဟုတ်ပြီဂျပန်ကိုမင်းတို့ဒီတရုတ်ခီးသွားတယ်မသွားနဲ့ဆိုပြောတကယ်ကတော့သွားချင်တဲ့သူကသွားနေရဥပမာတိတ်မကြခင်ဆိုရင်လေဒီဂါဂါပေါ့နော်ဒီဂျပန်မှာလာပြီးတော့တချင်းလာဆိုတရုတ်တွေအများကြီးတော်တော်လေးကိုတရုတ်ကများတာပါဘာလို့လဲဆိုတော့လေဒီဂါဂါအမေရိကန်မှာရှိုးပွဲလုပ်တယ်ဆိုလို့ရှိရင်တရုတ်တွေသွားဖို့မလွယ်ဘူးဆိုတာပတ်စံတအားကုန်အစာပေါင်းများစွာပို့ကုန်တော့ဆိုဒေါ်လာဈေးကြီးရတဲ့ကြောင့်ပေါ့နော်ဂျပန်ကဈေးနဲ့ကျအားပြော့နေတဲ့ကြောင့်ဂျပန်မှာတရုတ်ကလာပြီးတော့ပတ်စံသုံးတာပို့ပြီးတော့အများကြီးတက်တာနောက်နီးလဲနီးတယ်အကုန်ညတအားတက်တာဂျပန်မှာတရက်နေတဲ့ကုန်ကျစရိတ်နဲ့ဒီတရုတ်တယောက်ကအမေရိကန်မှာသွားပြီးတရက်ကုန်ကျစရိတ်နဲ့တအားကွာပါတယ်အဲ့တော့လေဒီဂါဂါလာဂါဂါဆိုဝိုင်းပြီးတော့အားပေးကြတွေ့ရပါဘောနော်အဲ့တော့တရုတ်ပြည်သူတွေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဒါသူတို့ရဲ့တူးချင်းလိုက်ပေါ့နော်သူတို့ရဲ့စိတ်ဆန္ဒကတော့တိတ်မကြခင်ရဆိုလို့ရှိရင်တရုတ်အစိုးရနေပြီးတော့ဂျပန်မသွားနဲ့လို့ပြောတာဘာလို့ကြလဲဆိုတော့ကိုရီးယားကိုပြောင်းပြီးတော့သွားကြတယ်ကိုရီးယားကလည်းတရုတ်အရေးတွေတအားများလာပြီဆိုတော့ဟာတော်လေးကိုစိတ်ပြက်တာတွေစန့်ကျင်တာတွေအဲ့လိုတန်တွေကထွက်လာတာအဲ့တော့တခါဂျပန်ဘက်ကိုပြန်လာမယ်ဆိုတဲ့အခြေအနေပေါ့နော်ဒီအခုဆိုလို့ရှိရင်လည်းတရုတ်နှစ်သက်ကူအချိန်ပေါ့နော်အဲ့တော့ဒီတရုတ်ဂျပန်အရေးကတော့လက်ရှိအချိန်မှာတင်းမာမှုကတော့အများကြီးတော့ရောကြမသွားဘူးဒါမဲ့လည်းတဖြည်းဖြည်းပေါ့နော်အစွဲမူကဘယ်လိုပြောင်းလဲလာမယ်နောက်တစ်ခါပြည်သူတွေကဘယ်လိုမျိုးလှုပ်ရှားလာမလဲဆိုတော့ဆက်ပြီးတော့စောင့်ကြည့်မယ့်အရာတစ်ခုပဲပေါ့နော်ဟုတ်ပြီကျွန်တော်နောက်တစ်ခုဆက်ပြီးကြည့်လိုက်ကြအောင်နောက်တစ်ခုကတော့ယူကရိန်းအရေးပါယူကရိန်းအရေးနဲ့ပတ်သက်လို့လက်ရှိအချိန်မှာသတင်းတွေကဘယ်လိုထွက်လာလဲဆိုတော့ယူကရိန်းနိုင်ငံမှာရွေးကောက်ပွဲလုပ်တော့မယ်ဆိုတဲ့သတင်းထွက်လာပါတယ်အဲ့သတင်းနဲ့ပတ်သက်လို့ကတော့ယူကရိန်းသမ္မတဇီလင်စကီကနေပြီးတော့ငါပထမဆုံးကြားဘူးတာပဲငါတော့မသိပါလားဆိုတော့ပြောပါတယ်ဒီနိုင်ငံတကာသတင်းမှာကျတော့ Financial Times မှာလာမသိအဲ့မှာပါတာထင်တယ်အဲ့တော့ငါတော့မသိဘူးတဲ့မင်းတို့ကဘယ်လိုဖြစ်တာလဲဆိုတော့အဲ့တော့တကယ်အဲ့သတင်းကတော့ American ဘက်ကထွက်လာတဲ့ပုံစံမျိုးပေါ့နော် American သမ္မတ Donald Trump ကကြတော့ Russia Ukraine ဒီငင်းချမ်းရေးပေါ့နော်အဲ့ဒီအရေးနဲ့ပတ်သက်လို့ရက်တစ်ခုသတ်မှတ်ချင်တယ်သူကဟုတ်ဆိုဒီငင်းချမ်းရေးဆွေးနွေးပွဲတွေအပစ်ခတ်ရက်စဲတာတွေကတဖြည်းဖြည်းညှိကြမယ်ဆိုလို့ရှိရင်ရက်ကိုအတိအကျမသတ်မှတ်ဘူးဆိုလို့ရှိရင်တဖြည်းဖြည်းဒီတိုင်းသွားအချင်းပို့ပြီးတော့ကြာပါအဲ့တော့ဖိအားပေးပြီးတော့ရက်သတ်မှတ်ချလိုက်တာပေါ့နော်အဲ့တော့ရက်ကတော့အတိအကျမသိသေးဘူးဆိုမဲ့သူလှုပ်ချင်တဲ့အချိန်စရာတော့9လပိုင်းမှာဆိုလို့ရှိရင်အမေရိကန်နိုင်ငံတည်ထောင်တာ250ပေါ့နော်အဲ့ဒီမတိုင်ခင်မှာဆိုလို့ရှိရင်9လပိုင်းလောက်မှာဆိုလို့ရှိရင်ယူကရိန်းနိုင်ငံရဲ့ရွေးကောက်ပွဲပေါ့နော်လှုပ်စေချင်တယ်အဲ့ဒီမတိုင်ခင်မှာဆိုလို့ရွေးကောက်ပွဲလုပ်ဖို့ဆိုလို့ရှိရင်စစ်ပြင်ငြိမ်းမှုလိုတယ်စစ်ပြင်ငြိမ်းတာမို့ sorry အပြစ်ခတ်ရက်စဲတာပေါ့နော်ခဏတာပဲဖြစ်ပေါ့နော်အဲ့တော့3လပိုင်းလောက်မှာအဲ့ဒါနဲ့ပတ်သက်လို့ယူကရိန်းဘက်ကိုဖိအားပေးမယ်ဆိုပြီးတော့တွေ့ရတာပေါ့နော်သတင်းတွေထွက်လာတယ်အတိအကျတော့မသိသေးဘူးရက်ဆွဲရပါပေါ့နော်ဟုတ်အဲ့မှာဒီရွေးကောက်ပွဲနဲ့ပတ်သက်လို့ယူကရိန်းပြည်သူတွေကဘယ်လိုသဘောထားလဲဆိုတော့လက်ရှိချိန်မှာအလောက်ကြီးဒီရွေးကောက်ပွဲနဲ့ပတ်သက်လို့စိတ်ဝင်စားမှုမရှိဘာဖြစ်လို့လဲဆိုတော့တရားမျှတတဲ့
တဘာဝကြတဲ့ရွေးကောက်ပွဲကောင်းမွန်တဲ့ရွေးကောက်ပွဲတခုမထွက်လာနိုင်မဖြစ်လာနိုင်ကျွန်တော်စဉ်းစားကြည့်အောင်တမန်မြတ်အခြေအနေနဲ့ပဲပေါ့နော်ဟုတ်ပါဆိုလက်ရှိချိန်မှာယူကရိန်းနိုင်ငံမှာစစ်ဖြစ်နေတဲ့ကြောင့်ယူကရိန်းပြည်သူတွေအထူးသဖြင့်မိန်းကလေးတွေပို့လို့များအောင်နော်တန်းနဲ့ချီပြီးတော့နိုင်ငံခြားထွက်ပြေးနေကြတယ်ဥရောပမှာကမ္ဘာတစ်လုံးမှာအမေရိကန်မှာတကယ်တော်တော်လေးကိုများတာပါအဲ့တော့ဒီစစ်တိုက်တဲ့အရွယ်တွေယောက်ျားလေးတွေကလို့တော်တော်များမိန်းကလေးတွေကကျွန်တော်ပြည်ပကိုရောက်နေအဲ့တခုကျတော့ကျွန်တော်ဒီယူကရိန်းစစ်သားတွေတဲ့အဖမ်းခံနာရတဲ့သူတွေပေါ့နော်စစ်တုံးမှန်နေရုရှားမှာရှိအဲ့ဒါတွေကလည်းအဲ့လိုလူတစုကလည်းရှိနေတယ်တော့ကရုရှားထိန်းချုပ်ထားတဲ့နယ်မြေအောက်မှာရောက်နေတဲ့ဒီအရှေ့ဘက်ဒေသတော့ပေါ့ဒုံမတ်ဒေသတော့ပေါ့အကုန်လုံးကလည်းကျွန်တော်ဒီယူကရိန်းပြည်သူတွေဆိုပေမဲ့ရုရှားထိန်းချုပ်မှုကိုရောက်နေတယ်နောက်တစ်ခုကကျတော့ရှေ့တန်းမှာစစ်တပ်နေတဲ့စစ်သားတွေဟုတ်ပြီရှေ့စစ်မနာပြင်မှာဟိုဘက်ကရုရှားဒီဘက်မှာယူကရိန်းစစ်တပ်အဲ့ဒါကိုအဲ့စစ်သားအများပြားရှိတာပါအဲ့ဒီသူတွေကိုရွေးကောက်ပွဲမှာဘယ်လိုမဲဆန္ဒပေးလို့ရအောင်လုပ်လို့ရမလဲအဲ့တော့တေချာတာကတော့တစ်ခေါက်အပြစ်ခတ်ရစင်မှုမလုပ်ဘူးဆိုလို့ရှိရင်ဘယ်လိုမှရွေးကောက်ပွဲဟာဒါတရားမျှတတဲ့ရွေးကောက်ပွဲလို့ပြောမလားလူတော်များအရေးအတွက်များသဘောထားတွေလုံးဝထင်းနေမှာမဟုတ်ပါဘူးအဲ့ဒီဘန်းရှိပါအဲ့တော့ရွေးကောက်ပွဲလို့တော့ဟုတ်တယ်လုပ်လို့လည်းရတယ်ဒါပေမဲ့တေချာလူနည်းစုလေးနဲ့ပဲတဘာမကြတဲ့တော်တော်လေးကိုအဆင်မပြေတဲ့ရွေးကောက်ပွဲတစ်ခုဖြစ်ပဲပေါ်ထွက်လာမှာပေါ့နော်အဲ့တော့အမေရိကဘယ်လိုဖိအားပေးမလဲအဲ့ဒါနဲ့ပတ်သက်လို့ရုရှားဘက်ကဘယ်လိုမျိုးပြောလို့ရမလဲဆိုတော့မသိသေးဘူးပေါ့နော်အဲ့တော့တိတ်မကြခင်ဒီတစ်ပတ်နှစ်ပတ်အတွင်းမှာစောက်ကြမ်းမအရာပဲပေါ့နော်အမေရိကန်ဘယ်လောက်ထိဖိအားပေးနိုင်မလဲဘယ်လိုသဘောထားနဲ့ရှေ့ဆက်သွားမလဲဆိုတော့ပေါ့နော်ဟုတ်ပြီနောက်တစ်ခုကတော့အရှိလေပန်အီရန်ရင်းနဲ့ပတ်သက်လို့ပါအီရန်ရင်းနဲ့ပတ်သက်လို့တော်တော်များဒီပြီးခဲ့တဲ့ချက်ပိုင်းတွေကဆိုရင်မနှက်ပြန်မဲ့စပြီးတိုက်တော့မလားတပတ်ခါပဲစပြီးတိုက်တော့မလားဆိုတဲ့ပုံစံမျိုးပြောနေကြတဲ့အဆင့်တီကိုတော်တော်နီးနီးကက်ကက်ကိုဖြစ်နေတာပါနော်လက်ရှိချိန်နဲ့ကြည့်မှဆိုလို့ရှိရင်စစ်ပွဲမဖြစ်နိုင်ဘူးလားဆိုတော့အဲ့လိုပြောလို့မရသေးပါဘူးလုံးဝကြီးစစ်မဖြစ်တော့အေးဆေးဖြစ်သွားပြီးတင်းမာမှုကဖြည်းဖြည်းရုတ်ကျသွားပြီလားဆိုအဲ့လိုမဟုတ်သေးဘူးတရက်ဆန်ပေါ့နော်ကျွန်တော်ဒီနေ့ဗီဒီယိုရိုက်တဲ့အချိန်မှာတော့အစည်းအဝေးမပြီးသေးဘူးမစသေးဘူးเนาะဒါပေမဲ့ဒီနေ့စမှာပေါ့ကျွန်တော်ဒီဂျနီဗာမှာလုပ်မှာပေါ့နော်အမေရိကန်နဲ့အီရန်နဲ့ဒုတိယတစ်ကြော့ဆွေးနွေးပွဲပေါ့နော်ပထမတစ်ကြော့ကတော့အိုမန်မှာလုပ်သွားတော့ပေါ့နော်အဲ့ဒီမှာပြဿနာဘယ်လိုဖြစ်နေရလဲဆိုတော့ကျွန်တော်ဒေါ်နယ်ထရမ့်ဘက်ကကြည့်မယ်ဆိုလို့ရှိရင်သူ့သဘောထားရှင်းပါတယ်တကယ်လို့များအီရန်ကိုနျူကလ িয়ার ဒီနျူကလ িয়ার အခုလက်ရှိပိုင်ဆိုင်နေတဲ့တန့်စင်ပြီးသား60%တန့်စင်တာဆိုရယ်ယူရေနီယံတွေကိုဖြိုချနိုင်လိုက်မယ်ဆိုလို့ရှိရင်မရှိတော့ဘူးဆိုလို့ရှိရင်အဲ့ဒါဒီဒေါ်နယ်ထရမ့်ကအကြီးကျယ်အောင်မြင်မှုပါ17လပိုင်းထိဆိုအေးဆေးဖြစ်သွားပြီဆိုဟုတ်ပြီအီရန်ရင်းနဲ့ပတ်သက်လို့အရှိလေဘယ်မှာအီရန်မှာနျူကလ িয়ার မရှိတော့ဒါငါလွတ်လိုက်တာငါလက်ထပ်မလို့တမိုင်းဝင်သွားပြီအဲ့ဒါလုံးဝရှင်းပါသူ့တော့ကအမေရိကန်ရွေးချက်ကအဲ့ဒါပဲအဲ့တခုပဲဒါပြဿနာအဲ့လောက်တည်းမပြီးဖြစ်နေဆိုသူရဲ့အရှိလေဘယ်မှာရှိတဲ့အရေးကြီးတဲ့မဟာမိတ်ပေါ့နော်အစ္စရေးပါအစ္စရေးကနေပြီးတော့သူဒေါ်နယ်ထရမ့်ရဲ့ဇွဲပေါ့နောက်ထပ် fine တစ်ခုတင်ပြလိုက်ပါအဲ့ fine တစ်ခုကအစ္စရေးရဲ့ဒါသူ့ရဲ့လိုအပ်ချက်ပါသူလိုချင်တဲ့အရာတစ်ခုပါတစ်ခုကကြတော့အီရန်ကနေပြီးတော့လှမ်းပြီးတော့ပြစ်လို့ရမယ်တာဝတ်ပြစ်တုံးကြီးတာဝတ်ပြစ်ဆိုတာအကြမ်းများအမေရိကန်တယောက်တည်းဟာကိုပြောတာမဟုတ်အစ္စရေးကိုရောက်နိုင်တဲ့ပမာဏအကွာဝေးပေါ့နော်အဲ့ဒီကွာဝေးလောက်ကိုရောက်နိုင်တဲ့ဒုံးကြီးတွေကိုဖျက်ဆီးပြရမယ်ဆိုတဲ့ဟာရယ်နောက်တစ်ခါမရှိရအောင်ဆိုတဲ့ဟာရယ်အဲ့လိုပုံစံမျိုးကိုသူကအဆင့်လျှော့ချဖို့ပေါ့နော်သူကနေပြီးတော့အစ္စရေးဘက်ကတောင်းဆိုတယ်နောက်တစ်ခုကကျတော့ဒီအစ္စရေးတစ်ခုဖြစ်ပြီဆိုလို့ရှိရင်အစ္စရေးနဲ့တိုက်ကြပြီဆိုလို့ရှိရင်အီရန်ဘက်ကနေပြီးတော့ပါလာမယ့်အဖွဲ့တွေရှိတယ်ဥပမာ Hezbollah တို့ Houthi တို့အဲ့လိုလက်နက်ကန်အဖွဲ့တွေကိုလည်းလုံးဝဒီအဆက်အသွယ်ပေါ့နော်ဖြတ်တောက်တာတို့ထောက်ပံ့တာတွေမလုပ်ရတော့ဘူးဆိုတဲ့ပုံစံမှာအီရန်အဲ့နှစ်ချက်ကိုလှမ်းပြီးတင်ပြလိုက်အဲ့ဒီမှာဒီအစည်းအဝေးကနေပြီးတော့အမေရိကန်ဘက်ကတော့ကျွန်တော်သိကြတယ်ကိုယ်စားလှယ် Steve Witkoff ရတော့ Jared Kushner ရေပေါ့နော်သူတို့ကအဓိကကြားတယ်အဲ့မှာအီရန်ဘက်ကဘာတူလဲဆိုတော့အီရန်ဘက်ကခေါင်းဆောင်ကတော့ကျွန်တော်အီရန်ရဲ့နိုင်ငံခြားရေးဝန်ကြီးပေါ့နော်အဲ့နာမည်ကြီးဒါပေမဲ့နောက်တစ်ယောက်ရှိပါသေးတယ်အဲ့လူကအရေးတော်လေးကိုကြည့်ပါသူကဘာတူလဲဆိုတော့ကျွန်တော်လက်ရှိချိန်မှာအီရန်ရဲ့အဆင့်မြင့်ပေါ့နော်ဒါအမျိုးသားလုံခြုံရေးကောင်စီရဲ့အတွင်းရေးမှူးလည်းပြောလို့ရအောင်အထူးသဖြင့်ဒီဟာမနီနဲ့ဒါနီးကပ်တဲ့သူပါအဓိကလူယုံမှာသူကအရင်တော့ဆိုလို့ရှိရင်ကျွန်တော်နှစ်တော်ကြာပေါ့နော်ဒီအီရန်ရဲ့လွှတ်တော်ရှိအောင်လွှတ်တော်ရဲ့ဥက္ကဋ္ဌပါသူကဥက္ကဋ္ဌလုပ်ခဲ့ပူပါတယ်အဲ့ဒီမှာတိုင်ငန်းဆိုလို့ရှိရင်အီရန်ရဲ့ကာကွယ်ရေးအဆောက်တက်ကနေပြီးတော့အဲ့ဒီကဗိုလ်ချုပ်ပေါ့နော်အဲ့လိုယာတို့ယူထားတဲ့သူကခေါင်းဆောင်ပိုင်းပေါ့နော်အဲ့ဒီကတဖြည်းဖြည်းနောက်ဆုံးဟာမနီနဲ့အရင်နေ့ဆုံးအယုံကြည်ရဆုံးအဆင့်ဆွဲနေရပါဒီလိုရအသွားလာကြည့်လိုက်မယ်ဆိုလို့ရှိရင်ဒီလိုအစည်းအဝေးသွားတယ်ပြီးလို့ရလို့ရှိရင်ပြန်ပြီဆိုလို့ရှိရင်နိုင်ငံခြားရေးဝန်ကြီးတို့တခြားသူတွေကတဟီယန်ဆိုတဲ့ဒီအီရန်နိုင်ငံမြို့တော်ပေါ့နော်မြို့တော်ပြန်သူအဲ့ဒီကိုမပြန်ပါဘယ်သွားလဲဆိုတော့မတ်ရှာတ်ဆိုတဲ့မြို့ရှိပါတယ်အီရန်ရဲ့အရှေ့ပိုင်းမှာအဲ့နေရာကိုသွားပါတယ်ဘာဖြစ်လို့အဲ့ဒီမြို့သွားအဲ့မြို့ကအီရန်နိုင်ငံအရှေ့ပိုင်းမှာရှိရဆိုတကယ်ကတော့အာဖဂန်နစ္စတန်နဲ့နေဇက်လို့ပြောလို့ရပါတယ်အာဖဂန်နစ္စတန်နဲ့တော်နီးသွားတော့အီရန်နဲ့နေဇက်မှာရှိရအဲ့ကိုသွားပြန်တွေးကြည့်မယ်ဆိုလို့ရှိရင်အဲ့နေရာကိုအလောက်တောင်သွားနေရသည်တခုဆိုလို့ရှိရင်အဲ့နေရာမှာဟာမနီပုံနေသလားဆိုတာပါသူကိုယ်တိုင်သွားပြီးတော့ဟာမင်းကိုအကြောင်းကြားအောင်အစည်းအဝေးကဒီလိုမျိုးအခြေအနေဖြစ်ခဲ့တယ်ဒီလိုမျိုးအကြောင်းအရာတွေပြောခဲ့တယ်ဆိုတော့သွားပြီးတော့ဆွေးနွေးတယ်
တော့ဒီနေရာမှာပုံနေနိုင်တယ်ပေါ့နော်ဘာဖြစ်လို့ဒီနေရာပုံနေနိုင်လို့ပြောရလဲဆိုတော့တကယ်အဲ့နေပုံရကြည့်မယ်ဆိုလို့ရှင်အဲ့ Marshall ဆိုတဲ့မျိုးက Israel နဲ့အဝေးဆုံးလို့ပြောလို့ရပါတယ်အကွာဝေးအပြင်ကြည့်မယ်ဆိုလို့ရှင်နော်တော်တော်လေးကိုအဲ့လိုပိုင်းလေးဆက်ကြည့်မယ်ဆိုလို့ရှင်အဲ့ဒီမျိုးမှာများဟာမနီကပုံနေသလားပေါ့နော်ဖြစ်နိုင်ကြီးအများကြီးရပါတော့ဘာလို့ဆိုတော့ဒီလူရဲ့အသွားလာလမ်းကြောင်းကိုကြည့်လိုက်မယ်ဆိုလို့ရှင်ဒီကြတော့ American ထောက်လိုင်းရေးတို့ Israel ထောက်လိုင်းရေးတို့တော့အတိုင်းအတာတစ်ခုထိတော့တိမှာပဲပေါ့နော်ဘယ်နေရာမှာရှိလဲဆိုတော့ဟုတ်ပြီအဲ့တော့လက်ရှိချိန်မှာ Donald Trump ကဘာပြောလဲဆိုတော့အီရန်နိုင်ငံနဲ့ပတ်သက်လို့ပထမတစ်ချက်အနေနဲ့ကတော့ဆွေးနွေးမယ်ဖိအားပေးမယ်အောင်မြင်မှုလည်းဖြစ်သွားနိုင်တယ်ပြီးခဲ့တဲ့အပတ်ကဆိုရင်တကယ်ဆိုလို့ရှိရင်နေတန်ယာဟုကအမေရိကန်လာဖို့တပတ်လောက်ဆိုးပြီးလာလိုက်တာပါဘာလို့တော်တော်လေးအရေးကြီးနေဆိုတဲ့အခြေအနေနေတန်ယာဟုကလာတကယ်အမေရိကန်လာတဲ့ခေါင်းဆောင်တွေထဲမှာအရေးအတွက်အများဆုံးနေတန်ယာဟုလို့ပြောလို့ရပါ6ချိန်9ချိန်လောက်ကိုရှိပြီအဲ့လောက်တော့အင်ဗီကိုလာပြီးတော့တွေ့တာပါဘယ်လောက်တော့ရင်းနှီးလဲဘယ်လောက်တော့အဲ့သူတို့မျိုးရဲ့ဆက်ဆက်မှုရှိလဲဆိုတော့ပြတာပါအဲ့တော့နေတန်ယာဟုကလည်းသူ့နိုင်ငံရဲ့အခြေအနေရွေးကောက်ပွဲတွေပါရအစားပေါ့အကုန်လုံးဒီအီရန်နိုင်ငံအရေးနဲ့ပတ်သက်လို့အောက်စိတ်ဝင်စားရှိတယ်နောက်တစ်ခါအယူနဲ့ပတ်သက်လို့သူလို့ချင်တဲ့ဟာတွေကိုအမေရိကန်တော်တော်လေးကိုဖိအားပေးပြီးတော့ဒါမှမဟုတ်တနည်းအားဖြင့်အကူအညီတောင်းပြီးတော့ပေါ့နော်ပြောနေပုံရတယ်ဒေါ်နယ်ထရမ့်ရဲ့သဘောထားကတော့အန်ဒီများလဲဆိုလို့ရှိရင်သူ့လူထိမယ်အမေရိကန်အထိနာမယ်ဆိုလို့ရှိရင်မတိုက်ချင်ဘူးစစ်ကိုဒါပေမဲ့အစ္စရေးကကြတော့လက်ရှိချိန်မှာအီရန်အားတအားပြုတ်နေတဲ့အတွက်ကြောင့်တခုခုလုပ်ချင်တယ်ဆိုတဲ့ပုံစံပဲပေါ့နော်ဘယ်လိုလုပ်မလဲဆိုတော့မသိရသေးဘူးအဲ့တော့ဒုတိယမြောက်ပေါ့နော်တင်မောတစီကိုစစ်တင်မောတစီကိုစစ်တင်မောတစီဆိုစစ်တင်မောအုပ်စုလို့ပြောလို့ရအောင်နော်တစီရဲမဟုတ်ဘူးနော်လေဒီတင်မောတစီကိုအမေရိကန်လွှတ်လိုက်ပါလွှတ်လိုက်မယ်ဆိုလို့ရှိရင်လက်ရှိချိန်တီကတော့ဘယ်ကိုသွားမလဲဆိုတော့မသိရသေးဘူးဖြစ်နိုင်ခြေရှိတာတော့ကျွန်တော်ဒီအစ္စရေးဘက်အနီးပေါ့နော်မြေထဲပင်လယ်ထဲကိုသွားပြီးအစ္စရေးနိုင်ငံကိုကာကွယ်ဖို့အတွက်ဆိုအဲ့နာမှာတက်ဆွဲထားမလားဒါမှမဟုတ်လို့ရှိရင်ဒီစူဝက်တူးမြောင်းတော့ဘာလို့ဖြတ်ပြီးတော့လက်ရှိဒီစစ်သည်မရှိနေတဲ့နေရာမှာပဲနှစ်စီးပေါ့နော်အတူရှင်တွဲပြီးတော့ရှိမလားဒါမှမဟုတ်လို့ရှိရင်လည်းဒီစူဝက်တူးမြောင်းဖြတ်ပြီးတော့အဲ့နေရာဖြတ်ရတာအီရန်နဲ့နေရတဲ့အတွက်ကြောင့်အနေများလဲဆိုပြီးတော့ကျွန်တော်အာဖရိကတိုက်ကိုပတ်ပြီးတော့လာမလားပေါ့နော်ဒီအာရေဗျပင်လယ်ထဲထိအဲ့တော့ဘယ်လိုလမ်းကြောင်းနဲ့လာမလဲဆိုတော့မသိဒါပေမဲ့တေချာတာကတော့အဲ့ဒါကိုရွှေ့ပြီဆိုလို့ရှိရင်အချိန်တော်ယူရတာပေါ့စစ်ပွဲကချက်ချင်းတော့မဖြစ်သေးဘူးအချိန်နည်းနည်းလေးရဲတဲ့ဘက်ဒါမှမဟုတ်နှစ်ပတ်ပေါ့နော်အဲ့လိုမျိုးနည်းနည်းလေးနောက်ကိုဆုတ်သွားရဆိုတဲ့သဘောပေါ့အဲ့ဒါတော့ကောင်းလို့ဆိုတဲ့သဘောအဲ့ဒီအတွင်းမှာဒေါ်နယ်ထရမ့်ကတော့ဘယ်လိုပြောမလဲတခုခုကိုစဉ်းစားဆုံးဖြတ်မှာပေါ့နော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်လက်ရှိချိန်မှာစစ်သည်မောနှစ်စီးဆိုတော့တော်တော်လေးအားကြီးပါတယ်ဒါပေမဲ့ကျွန်တော်အရင်တော့အီရတ်စစ်ပွဲတုန်းက၄စီးတိကိုထားခဲ့တာပါအဲ့ဘုံဝင်ကျမှာလက်ရှိချိန်မှာနှစ်စီးပေါ့နှစ်စီးဆိုလို့ရှိရင်တော်တော်လေးကိုပုံစံမျိုးနဲ့ကစားလို့ရတာပေါ့နော်တခြားမဟာမိတ်နိုင်ငံကနေပြီးတော့ငါးနေမသုံးနဲ့လို့ပြောမယ်ဆိုလို့ရှိရင်တော့မှစစ်သည်မောပေါ်ကနေလှမ်းပြီးတော့စစ်စီတဲ့အများကြီးလုပ်လို့ရတာဆိုတဲ့အခြေအနေတော်တော်လေးကိုအားကြီးပါတယ်အဲ့တော့အဲ့နဲ့ပတ်သက်လို့ကတော့လုံးဝကြီးမပြီးသေးဘူးဆိုတဲ့အခြေအနေပါအီရန်ရင်းနဲ့ပတ်သက်လို့နောက်တစ်ခုစိုးရင်တာဘာလဲဆိုတော့ကျွန်တော်ပထမဒီတစ်ခေါက်ပေါ့နော်ကျွန်တော်ဒီဗင်နီဇွဲလားကိုတွားတိုက်တဲ့ချိန်တော့တက်တက်ဆန်ဆန်လာပိုင်းမှာဒီ Epstein ပေါ့နော် Jeffrey Epstein ရဲ့ file နေပထမတစ်စုထွက်လာတဲ့အချိန်အဲ့ဒါကိုဖုံးကွယ်ဖို့ဆိုပြီးတော့အဲ့လိုတော့ဓာတ်ကြီးမပြောချင်ဘူးဆိုမျိုးပေါ့နော်အဲ့ဒီပိုင်းလဲပါကုန်းပါနေတာပေါ့နော်ကျွန်တော်ဗင်နီဇွဲလားကိုတိုက်လိုက်တယ်ဒီတစ်ခေါက်မှလည်းဒုတိယတစ်သုတ်ထွက်လာပါတယ်ဒုတိယတစ်သုတ်ကတော်တော်လေးကိုလည်းများတယ်ဒါပေမဲ့လက်ရှိချိန်မှာ file ကတန်းနဲ့ချီရတဲ့အတွက်ကြောင့်စစ်စင်းနေတော့မှအပြင်အသူတွေပေါ့နော်ဥပမာကျွန်တော်နာမည်ကြီးသတင်းဌာနတွေနောက်တစ်ခါနာမည်ကြီးဆိုတာနာမည်ကြီးတော့ပတ်စံတက်နေတဲ့သတင်းဌာနပေါ့နော်ပတ်စံတက်နေတဲ့သတင်းဌာနဆိုတော့ဒီ file ကိုယူပြီးတော့ဒီတမန်လူတယောက်အနေနဲ့ကြည့်ဖို့ဆိုတော့တော်တော်လေးမလွယ်ဘူးစာရွက်တစ်ခုဒါမှမဟုတ်စာမျက်နှာ4-5-600ဆိုလို့ရှိရင်တော့တမန်လူတယောက်အနေနဲ့စစ်ဆေးလို့ရတယ်ဒါတော့တော်တော်လေးကိုချိန်ယူရတမန်လူတယောက်အနေနဲ့မလွယ်တဲ့ကြောင့်ဘာလဲဆိုတော့ AI ခေတ်ပြတဲ့ကြောင့် language model အကြီးကြီးတွေစောက်ပြီးတော့ပေါ့နော်ဟုတ်ပြီဒီ file ကိုတိကျထိပ်ပြီးတော့လေးလာအခုဆိုလို့ရှိရင်တပိုင်းတစ်စထွက်လာပြီပေါ့နော်သူကဘယ်လိုမျိုးခွဲတာလဲဆိုတော့ဟုတ်ပြီဒီကနေပြီးတော့ဒီလူနဲ့အဆက်အသွယ်email ပေါ့နော်ဘယ်နှဆောင်ပို့တယ်ဒီဘက်ကဘယ်နှဆောင်ပြန်ပို့တယ်ပြီးစကလုံးအသုံးလုံးဘယ်လောက်ထိပါတယ်နောက်ကဒီကဘေခန္ဓာလူလဲဥမာသိပ္ပံလားဒါမှမဟုတ်လို့ရှိရင်နိုင်ငံရေးလားဒါမှမဟုတ်ဒီဖြေဖြော်ရေးခန္ဓာလူလားအဲ့ဒီအစားခွဲခြားပြီးတော့ပေါ့နော်ကျွန်တော်တို့ပထမအဲ့ဒီဟာနဲ့ပတ်သက်လို့ပြောလို့ဒါပေမဲ့နည်းနည်းလေးအချိန်ယူလိုက်မယ်ဆိုလို့ရှိရင်ထပ်ပြီးတော့ပို့ပြီးတော့အသေးစိတ်တိလာရနိုင်တာပေါ့နော်အဲ့ကြောင့်မို့ခဏလေးစောင့်တာပေါ့နော်စိတ်ဝင်စားစရာအချိန်ဆက်တွေအများကြီးပေါ့နော်အရင်တော့ဆိုလို့ရှိရင်ဒီ Epstein သူတို့ဒီသူတင်ခဲ့တဲ့ပေါ့နော်ကျောင်းမှာတော့သင်ချတင်ခဲ့တယ်အဲ့ကျောင်းတော်တော်လေးနာမည်ကြီးတယ်နော်တကယ်ပတ်စံတအားချမ်းသာတဲ့လူတွေသားသမီးတွေတက်တယ်အဲ့တော့သူတို့သားသမီးတွေတဆင့်တင်တဲ့သူမိဘတွေပါပေါ့နော်အဲ့ကလေးတွေရဲ့ပတ်စံရှိတဲ့ဂျိုးဝချမ်းသာမိဘတွေနဲ့ပါအချိန်ဆက်ဘယ်လိုမိသွားတာလဲတော့နောက်ကဒီရုရှားရဲ့ဒီလုံခြုံရေးထောက်လှမ်းရေးပေါ့နော်အဲ့ဒါနဲ့ပတ်သက်လို့လည်းအချိန်ဆက်တွေစပြီးတော့တွေးရတော့ပေါ့နော်တော်တော်များများတော့လက်ရှိချိန်တီးက Jeffrey Epstein က Israel ရဲ့ထောက်လှမ်းရေးဌာနပေါ့နော် Mossad နဲ့အချိန်ဆက်ရှိရဆိုပြီးတော့သုံးသပ်ကြတချို့ကလည်း CIA နဲ့လည်းအချိန်ဆက်ရှိတယ်တချို့ကလည်းလက်ရှိချိန်မှာရုရှားနဲ့ပါအချိတ်ဆက်ရှိမလားဆိုပြီးတော့စဉ်းစားကြပါတော့ဖြစ်နိုင်ကြတော့အကုန်လုံးနဲ့အချိတ်ဆက်ရှိပြီးတော့တော်တော်လေးကိုသူ့ရဲ့ကုံရက်ကတော်တော်လေးကိုကြီးတယ်ဆိုတဲ့ပုံစံပဲပေါ့နော်သူကိုယ်တိုင်ကထောင်လိုင်းဌာနပေါ်များစွာနဲ့အချိတ်ဆက်ယူနေပြီးတော့လောက်ကင်နေတဲ့ပုံစံပဲပေါ့နော်အဲ့တော့တစ်ဖက်တည်းတော့မကလောက်ဘူးနော်ဘာလို့ဆိုရုရှားနဲ့နောက်ပိုင်းမှာထွက်လာလဲဆိုတော့ရုရှားဘက်ကနေပြီးတော့
ဒါရုရှားထောက်လိုင်းလုံနေကြအရာလေးပေါ့နော်ရုရှားဘက်မှာရုရှားသူတွေမိန်းကလေးငငယ်ချောချောလေးတွေရှိရဲလူလူတွေပဲပေါ့နော်သူတို့နိုင်ငံခြားကိုလွတ်တယ်ပြီးလို့ရှိရင်တကယ်တထေးတွေပေါ့နော်ကတ်ခိုင်းတယ်ဘယ်လိုမျိုးချင်းကပ်မယ်ဆိုတာမျိုးတွေပေါ့နော်အဲ့ဒီနေတစ်စင်မှာသူတို့လိုချင်တဲ့ဒါအားနည်းချက်တွေပေါ့နော်ဓာတ်ပုံယူတာတော့သတင်းချက်လက်ယူတာတော့အဲ့လိုမျိုးတွေရုရှားရဲ့လုံနေကြလုံနီးတစ်ခုတွေ့ရတာပေါ့နော်အဲ့တော့ဘယ်လောက်ထိအခြေဆက်ရှိမလဲဘယ်လိုရှိမလဲဆိုတာနည်းနည်းလေးဒါဆက်ပြီးတော့စောင့်ကြည့်ရမယ့်အရာပဲပေါ့နော်ဒါပေမဲ့အဲ့ဒါနဲ့ပတ်သက်လို့လည်းဒေါ်နယ်ထရမ့်ကပြဿနာတွေအမေရိကန်ပြည်သူကကျန်တဲ့ဟာထက်ဆိုလို့ရှိရင်ဒီကြီးကိုတအားစိတ်ဝင်စားတာပါဒါပေမဲ့စစ်ပွဲဖြစ်လာပြီဆိုလို့ရှိရင်တော့ဒီသတင်းကမိမ့်မိန်သွားတာပေါ့နော်အဲ့တော့အီရန်အရင်နဲ့ပတ်သက်လို့အဲ့ဒါလည်းစိုးရင်ကျွန်တော်အရင်တော့တမိုင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းဘေးကလင်တန်လက်ထက်မှာပေါ့နော်မော်နီကာလူဝင်းစကီနဲ့အင်ဖီတော်မှာအဲ့လိုကိစ္စတွေထွက်လာတာတော်လို့နာမည်ကြီးလာလူတွေအားလုံးကစိတ်ဝင်စားလာတယ်ဟုတ်ပြီကလင်တန်ဘယ်လိုဖြစ်မှာလဲပြုတ်မှာလားပေါ့အဲ့ချိန်မှာကလင်တန်ကနေပြီးတော့ကိုဆိုဗိုသွားပြီးတော့ဘုံကျဲပလိုက်တယ်လူတွေအကုန်လုံးကစိတ်ဝင်စားမှာကိုဆိုဗိုကိုရောက်သွားတယ်အဲ့လိုပုံစံပေါ့ဒီတစ်ခေါက်လည်းအီရန်ရင်းနဲ့ပတ်သက်လို့ဒီအရှိလေမှာရင်းနဲ့ပတ်သက်လို့စိုးရင်တာတပါနောက်တစ်ခါအမေရိကန်အရေးနဲ့ပတ်သက်လို့လည်းဒေါ်နယ်ထရမ့်ကဒီကိစ္စကိုဘယ်လိုမျိုးကန်တုံးလဲဘယ်လိုစဉ်းစားမလဲဆိုတော့သူ့လက်ထဲမှာပဲရှိသူ့ပုံပေါ်မူတည်နေတဲ့ဆိုတဲ့အခြေအနေပါဒါကတော့ဒီလက်ရှိချင်းအရှိလေမှာရင်းနဲ့ပတ်သက်လို့ပေါ့နော်ဒါဒီတစ်ပတ်နှစ်ပတ်အတွင်းမှာဆက်ပြီးတော့စောက်ကြမ်းမရတခုပဲပေါ့နော်ကျွန်တော်နောက်ဆုံးပိုင်းလေးဆက်ပြီးတော့တွားလိုက်ကြပါပေါ့နော်အဲ့ဒါကတော့မြူနစ်လုံခြုံရေးညီလာခံ2026ခုနှစ်ပါမြူနစ်လုံခြုံရေးညီလာခံဆိုတာအခုနောက်ပိုင်းအခုဒီနှစ်ပိုင်းမှာပေါ့နော်လူစင်းဝင်ဆောင်မှုတော်တော်လေးကိုများလာတကယ်တော့ကျွန်တော်စပြီးတော့ကျင်းမှာတော်တော်လေးကိုကြားပါပြီအစောပိုင်းတော့ဒီနာမည်မဟုတ်ဘူးနော်အစောပိုင်းမှာကျတော့စစ်ဘက်ဆိုင်ရာတိတ်ပံညီလာခံဆိုတဲ့နာမည်နဲ့ပါဒါပေမဲ့ရွေချက်ကတော့ထူထူပါပဲအစောပိုင်းကနေပြီးတော့သူ့ရဲ့ဆောင်ဘောကတော့ကျွန်တော်ဆွေးနွေးခြင်းဖြင့်ငင်းချမ်းရေးကိုတည်ဆောက်မယ်ဆိုတာငင်းချမ်းရေးကိုအကောင့်ထဲပေါ်မယ်ဆိုတာပေါ့နော်ဒီကတော့သူ့ရဲ့ရွေချက်ကဒီ1963ခုနှစ်မှာပေါ့နော်ဒီဂျာမန်ရဲ့စစ်ဘက်ဆိုင်ရာအရာရှိတယောက်ကနေပြီးစပြီးတော့တည်ထောင်လိုက်တယ်အဓိကတော့ဒုတိယကမ္ဘာစစ်လို့စစ်ပွဲမျိုးထပ်ပြီးတော့မဖြစ်ရတော့ဟုတ်ကဲ့စစ်ပွဲတွေဆိုတာတခါကျလို့ရှိရင်အထင်လွဲတာပေါ့နော်တစ်ဖက်နဲ့အဲ့ဒီကနေပဲစစ်ပွဲတွေဖြစ်တတ်တယ်အဲ့တော့အဲ့ဒီမတိုင်ခင်မှာကျွန်တော်စကားပြောရမယ်ဆိုရင်ကျွန်တော်နားလည်မှုရှိမယ်ဆိုလို့ရှိရင်ကိုယ့်ရွေချက်ကဘာလဲကိုယ့်မူဝါဒဘာလဲနောက်တစ်ခါကိုကဘယ်လိုလမ်းကိုဥတည်နေလဲဆိုတာစကားပြောလိုက်မယ်ဆိုရင်တယောက်နဲ့တယောက်ပို့ပြီးတော့နားလည်လာမယ်အဲ့ဒါဆိုလို့ရှိရင်စစ်ပွဲဖြစ်ဖို့အထင်လွဲဖို့ကြာခိုင်းတော့ဖြည်းဖြည်းနေသွားမယ်အဲ့ဒါကြောင့်မို့စလာပေါ့နော်အဲ့တော့ဒီ1960ကျော်ကနေစလာအခုချိန်ထိနှစ်စဉ်တိုင်းလောက်လာတာပါနှစ်စဉ်တိုင်းဆိုတော့တချို့နှစ်တွေမှာတော့မလုပ်ဖြစ်ဘူးနော်ဥပမာ1965ဆိုလို့ရှိရင်ဒါအစည်းအဝေးရဲ့ဒီရက်ဆွဲပေါ့နော်နေ့ရက်ကိုအစင်မပြေလို့ညှိလို့မရလို့ဆိုတော့မလုပ်တာရှိတယ်နော်ဒီလူအနားယူတာ1990မှာဆိုလို့ရှိရင်လည်းဆက်ပြီးတည်ထောင်တဲ့သူပေါ့နော်အနေစားယူတာတော့ကြောင့်မလုပ်ဖြစ်တာရှိတယ်နောက်1991ဆိုလို့ရှိရင်ပင်လယ်ကွင်းစစ်ပွဲဖြစ်တယ်အဲ့စစ်ပွဲဖြစ်တဲ့နှစ်မှာကျတော့မလုပ်တော့ဘူးနောက်နီနီကဲဆိုလို့ရှိရင်တော့2021မှာမလုပ်တော့ဘူးနော်အဲ့ဒါတော့လုံးဝမလုပ်တော့မဟုတ်ဘူးနော်ကျွန်တော်မြူနစ်မှာမလုပ်ဘဲနဲ့ online နေလို့တော့ဆိုတော့ကိုရိုနာအချိန်ဖြစ်နေတော့ pandemic ကာလကြီးဖြစ်နေတော့ကျွန်တော်နဲ့ကြောင့်မတွေ့ဘူးဆိုတော့နော်အခုနောက်မှာခက်စစ်စစ်ပေါ့နော်ပို့ပြီးတော့လူစိတ်ဝင်စားမှုများလာနော်အထူးသဖြင့်ပြီးခဲ့တဲ့နှစ်တုန်းပေါ့နော်ပြီးခဲ့တဲ့နှစ်တုန်းကဒီ JD Vance ကဒါ American ဒုတိယသမ္မတပေါ့နော်တက်လာဟုတ်ပြီသူ့ရဲ့သဘောထား American အစိုးရရဲ့သဘောထားပဲ Donald Trump ရဲ့သဘောထားပဲဆိုပြီးလူစိတ်ဝင်စားမှုတော်တော်လေးမြင့်တက်ပြီးစောက်ကြည့်တယ်အဲ့ချိန်မှာသူပြောခဲ့တဲ့စကားတွေကတော်တော်ရဲဆက်ဆက်ဖြစ်လာဥရောပနဲ့ပတ်သက်လို့အရင်တော့တောက်လျှောက်အမေရိကန်နဲ့ဥရောပဆိုတာတသားတည်းရှိခဲ့တာစံနှုန်းတွေပါရောအလုံးဝဥရောပနဲ့လမ်းခွဲလိုက်ပြီဆိုတဲ့ပုံစံမျိုးအလောက်ထိကိုကောက်ယူရဆိုတဲ့အခြေအနေပါတော်တော်ပြင်းထန်ပါတယ်ဥရောပပုံမှာမင်းတို့ဥရောပပြည်ပြင်ပြောင်းလဲမှရတော့မှဒီပုံစံတိုင်းဆိုတော့မဖြစ်တော့မင်းတို့တော့ခွဲရောက်ပြီဆိုတဲ့ပုံစံမျိုးအကြီးကျယ်ကိုစကားလုံးအုံတို့ကတ်ချမ်းချမ်းကိုပြောသွားတာပေါ့နော်အဲ့ဒါ JD Vance ရဲ့ပြီးခဲ့တဲ့နှစ်တုန်းကပေါ့နော်2025ခုနှစ်တုန်းကအစည်းအဝေးမှာပြောရတဲ့စကားပေါ့အဲ့တော့ဒီနှစ်မှာဒီအစိုးရမပြောင်းလဲသေးဘူး2026မှာဒေါ်နယ်ထရမ့်အစိုးရအဖွဲ့ပဲရှိသေးတယ်အဲ့တော့ဒီတစ်ခေါက်တက်တဲ့သူကကျတော့နိုင်ငံခြားရေးဝန်ကြီးကမာကိုရိုဘီယိုတက်လာဘယ်လိုပြောမလဲဆိုတော့ဒီစုံစံမှုမြင်တက်လာဒီတစ်ချိန်ကကျတော့လုံးဝသူပြောတဲ့စကားကျတော့ United States and Europe we belong together ဥရောပနဲ့အမေရိကန်နဲ့ဆိုတာတကယ်ကတော့အထူးတူပဲတယောက်နဲ့တယောက်အကျိုးစီးပွားဆက်ဆက်နေတယ်ဆိုစကားလုံးအဲ့တော့စကားလုံးအပြည့်ကြည့်မယ်ဆိုလို့ရှိရင်တော့လှပါတော်တော်လေးဒါပေမဲ့တိတိကျကျအသေးစိတ်ကြည့်မယ်ဆိုလို့ရှိရင်ကြတော့ရှင်ပြောကြည့်မယ်ဆိုလို့ရှိရင်နောက်ပြချက်တွေကြည့်မယ်ဆိုလို့ရှိရင်အဲ့လိုမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့တကယ်က JD Vance ပြောသွားတဲ့မေကုန်းကိုရေးတဲ့သူနဲ့အဲ့ဒါကမာကိုရိုဘီယိုပြောတဲ့မေကုန်းကိုရေးတဲ့သူနဲ့အဖွဲတယ်ပါပဲတယောက်တည်းပါပဲသူတို့ဖွဲ့ကနေဒီအမေရိကန်လုံခြုံရေးမူဝါဒနဲ့ပတ်သက်တဲ့အဖွဲကနေပြီးရေးတာပါမေကုန်းတွေအဲ့တော့တူတူပဲအဲ့တော့ဖြည်းဖြည်းချင်းပြန်ကြည့်မယ်ဆိုလို့ရှိရင်စကားလုံးတစ်ခုချင်းသေချာကြည့်မယ်ဆိုလို့ရှိရင်အားလုံးအတိတ်ပဲတူတူပါပဲတကယ်ဥရောပနဲ့ကျွန်တော်ဒီ American ဆိုတာခရီးယန်ဘာသာနဲ့ပေါ့နော်အဲ့လိုမျိုးတူညီမှုဆိုဘာသာရေးနဲ့ဆွဲဆက်သွားတာပေါ့နော်အဲ့လိုမျိုးပြသွားတာအဲ့တော့ဒီဥရောပကိုလည်း American ရဲ့ပုံစံမျိုး American ချစ်လို့ပြောနေတာပေါ့နော်မင်းတို့ဒုက္ခရောက်မှာဆိုလို့ဒီလိုမျိုးအလုပ်တွေလုပ်မယ်ဆိုလို့ရှိရင်မင်းတို့ဒုက္ခရောက်သွားမှာဆိုလို့ငါတို့ကစီဒန်နဲ့ပြောရဲဆိုတဲ့ပုံစံမျိုးငါတို့ကသတိပေးတာဆိုတဲ့ပုံစံမျိုးမချစ်ဘူးဆိုလို့ရှိရင်မင်းတို့မပြောမင်းတို့ချစ်လုံးလုံးငါတို့သတိပေးနေဆိုတဲ့ပုံစံမျိုးလှလှပပတုံးသွားတာပေါ့နော်တကယ်ကတော့နောက်ဆုံးလုံးဝပြန်ကောက်လိုက်မယ်ဆိုလို့ရှိရင်ဆရာတောက်ကနေပြီးတော့ကျောင်းသားကိုစကလုံးအသုံးလုံးပဲကော်ရတာပေါ့နော်ဥပမာJD Vance ကဘာပြောလဲဆိုတော့
မင်းဒီလိုလုံးမယ်ဆိုတော့ဆောင်းမကြောက်ဘူးမင်းဆောင်းမကြိုးစားဆိုဒုက္ခရောက်သွားမင်းတည်သွားမယ်နော်ဆိုတဲ့ပုံစံမျိုးမာကိုရိုဗီယိုကကြအဲ့လိုမဟုတ်ဟိုတာစာကြိုးစားမယ်ဆိုလို့ရင်ဆောင်းမအောင်တော့မှာပေါ့စာကြိုးစားမရမယ်စာကြိုးစားမယ်နော်အဲ့လိုမျိုးပြောတဲ့ပုံစံမျိုးပြောသွားကွာသွားတယ်အတိတ်ပဲကကြတော့ရည်ရွယ်ချက်ကတော့လုံးဝတူတူပဲပေါ့နော်ဒါပေမဲ့အစည်းအဝေးတက်လာတဲ့သူတွေကတော့ JD Vance ပြောရတဲ့ဆာလို့ရှိရင်မာကိုရိုဗီယိုပြောတာကိုတော်တော်လေးလက်ကုပ်တီးပြီးတော့မတက်ရက်ပြီးတော့အားပေးကြအောင်ပေါ့တော်တော်များများအဲ့တော့မာကိုရိုဗီယိုကြောက်တဲ့ဘောကြကြဟုတ်ပြီအဲ့ဒီမှာတစ်ချက်ပေါ့နော်နောက်3နှစ်ဆိုလို့ရှိရင်ဒေါ်နယ်ထရမ့်ကပုံမှန်တိုင်းထုံးစံတိုင်းဆိုလို့ရှိရင်တော့ဒါသမရဖြစ်ကနေဆင်းသွားမှာပေါ့နော်ပြုတ်သွားမှာပေါ့နော်ဒါပြောလို့တော့မရသေးဘူးဆိုတဲ့အခြေအနေပေါ့နော်ထပ်ပြီးတော့တတိယအကြိမ်တက်တန်းကိုလည်းသူရအောင်ဘယ်လိုလုပ်မလဲဒါမှမဟုတ်အဲ့စိတ်ဆန္ဒရှိသေးလားဆိုတာလုံးဝယတိပဲကြီးပြောလို့မရသေးဘူးတကယ်လို့များဒေါ်နယ်ထရမ့်ကဆင်းသွားမယ်ဆိုလို့ရှိရင်ဖြစ်လာနိုင်ကြကြတော့ဒီ Republican Party ကဆိုလို့ရှိရင် JD Vance ရဲ့ Marco Rubio ရှိပါတယ်ကဘာနဲ့ချိန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် Marco Rubio ကကြတော့ကဘာနဲ့လေးပို့သဘောကျတဲ့ပုံစံမှာဒါကဘာနဲ့ကြည့်မယ်ဆိုလို့ရှိရင်ဒါပေမဲ့မဲပေးရမှာကြတော့ကဘာပေးမှာမဟုတ်ပါ American ပြည်သူတွေကမဲပေးမှာပါတကယ် American ပြည်သူတွေမှာအဲ့နေရာမှာဘယ်သူကထောက်ခံချေပို့ပြီးတော့များလဲဆိုတော့ထောက်ခံမှုဘယ်သူကပိုရလဲဆိုတော့ရှိချင်မှာ JD Vance ကပို့ပြီးတော့များတာပါအမာကန်လူကဘာလို့ဆိုသူ့မှာမာကဒီအကုန်အဖွဲ့အကုန်လုံးကJD Vance ကိုပုံပေါ်ပြီးထောက်ခံတာအခက်မသိဘူးဆိုလို့ရှိရင် JD Vance ကတကယ်လို့များပေါ့နော်ဒီ Donald Trump ပြီးတော့ပြီဆိုလို့ရှိရင်တက်တန်းတစ်ချိန်ရမယ်ဆိုနောက်ထပ်တစ်ချိန်မှာပေါ့နော်ရှစ်နှစ်အပြည့်ဂျာသွားနိုင်တယ်ဆိုတဲ့အခြေအနေပါဘာဖြစ်လို့အဲ့ဒီစကားပြောရလဲဆိုတော့လက်ရှိချိန်မှာသူ့ကဏ္ဍနဲ့သူပေါ့နော် Democratic ကို Republican ကိုဒီပြည်သူတွေရဲ့သဘောထားစိတ်ဆန္ဒကိုကောက်လိုက်တဲ့အချိန်မှာနေပယ်လိုက်ပေါ့နော်ဟုတ်ပြီဒီနေပယ်မှာတော့ Republican ကိုမကြိုက်ဒီနေပယ်မှာတော့ Democratic ကိုမကြိုက်ဆိုအဲ့လိုရကန်တော့လုံးဝကွဲနေတော့မှာနိုင်ငံကအဲ့ဒီမှာကျွန်တော် Democratic ဘက်ကဘယ်သူတက်လာမလဲပေါ့နော်တကယ်ဆိုလို့ရှိရင်ကဲဟိုဘက်က JD Vance နဲ့ Marco Rubio နဲ့ကဘယ်သူဖြစ်မလဲဆိုတော့မသိသေးဘူးဆိုတဲ့အချိန်လုံးဝ Democratic ဘက်ကခေါင်းဆောင်ဆိုမမြင်ရသေးပါဘူးမသိကြပါဘူးဥပမာထားပါတော့ဗောနော်ဒီ Kamala Harris ကထပ်ပြီးတော့စိတ်မလျှော့သူထပ်ပြိုင်ပြီဆိုဖြစ်နိုင်လားဆိုတော့တော်တော်လေးမလွယ်ဘာလို့ဆိုသူပြီးခဲ့တဲ့နှစ်တုန်းကပြီးခဲ့တဲ့ရွေးကောက်ပွဲတုန်းကရှုံးသွားတဲ့အရှုံးလက်ရှိချိန်လေးသူကလည်းသိပြီးလက်မခံခြင်းဘာလို့လဲဆိုတော့သူရှုံးသွားတာဂျိုးဘိုင်ဒန်အကြောင်းလို့နောက်တစ်ခါတခြားသူအကြောင်းဆိုပြီးတခြားသူအပြစ်ပုံချနေတာဗောနော်သူသိပြီးတော့ငါးချောင်းဆိုတာလည်းမပြောသေးဘူးအဲ့တော့သိမလွယ်နောက်တစ်ခါအခုဆိုလို့ရှိရင်ဒီကယ်လီဖိုးနီးယားပြည်နယ်အုပ်ချုပ်ရေးမှူးဗောနော်ဒီ Newsom ဆိုတာသူကတော့ရုပ်ကတော့ဖြောင်းတယ်သူအပြောဆိုလေးတော့မစိုးလူကြိုက်များတဲ့အပိုင်းတွေလေးရှိဒါပေမဲ့လည်းကျွန်တော်နိုင်ငံတစ်နိုင်ငံလုံးနဲ့ရှင်းမယ်ဆိုလို့ရှိရင်လိုအပ်ချက်တွေကရှိနေသေးတယ်သူကလည်းပြောမှဖြစ်ရင်ကျွန်တော်ဒီမှာဒီ Australian Final နဲ့ပတ်သက်လို့ပေါ့နော် Hillary Clinton ကနေပြီးတော့ဒီသူ့ယောက်ျားနဲ့ပေါ့နော်သူ့ယောက်ျားတလောက်ဘေးကလင်တန်ပြဿနာတက်နေတာကိုလက်တွဲမဖြစ်ဘူးပေါ့နော်တော့ဆိုသူ့ယောက်ျားနဲ့အတူလက်တွဲပြီးတော့ရက်တီပေးတယ်ပုံမှန်ဆိုလို့ရှိရင်အဲ့လောက်ကြီးသူ့ယောက်ျားတလောက်အရှုပ်ရှင်ဖြစ်နေပြီဆိုလို့ရှိရင်ကွာပြီးလိုက်ကွာရှင်းလိုက်မှာပေါ့နော်အဲ့လောက်တော့ရှင်ရှုပ်တယ်ဆိုလို့ရှိရင်များသောအားဖြင့် American အနောက်နိုင်ငံတွေမှာအဲ့လိုပဲပေါ့နော်အခုယောက်ျားပြဿနာတက်ပြီဆိုလို့ရှိရင်ဖောက်ပြန်တာတော့အဲ့လိုသိမကောင်းတဲ့သတင်းနဲ့နာမည်ကြီးလာပြီဆိုလို့ရှိရင်ကိုယ့်ရဲ့ပုံရိပ်အထီးကမှဖြစ်တဲ့ကြောင့်ဖြတ်ချပြပါတယ်ကွာရှင်းပြပါတယ်ဒါပေမဲ့ Hillary Clinton မကွာဘူးပေါ့နော်အဲ့တော့တယောက်ကြောင့်လည်းသူအမြဲတမ်းရက်တီပြတဲ့ကြောင့်နည်းနည်းလေးလူကြိတ်မှကြာကန်တော့ပြန်ပြီးတော့မြင့်တက်လာအောင်ပေါ့နော်သူကတော့ပြန်ပြီးတော့ပြန်မို့ဆိုတော့မလွယ်တော့ဘူးပေါ့နော်ဒါပြောလို့မရသေးဘူးဆိုတဲ့အချိန်ဒါပေမဲ့ဘာဖြစ်ပြော Democratic ဘက်ကလူနဲ့ရှင်းမယ်ဆိုလို့ရှိရင်လက်ရှိအချိန်မှာလက်ရှိကမ္ဘာအခြေအနေနိုင်ငံအခြေအနေ American အခြေအနေကြည့်မယ်ဆိုလို့ရှိရင် Republican Party ကအားကောင်းနေအမှန်ပဲအဲ့တော့နောက်တစ်ချိန်ဆိုရွေးကောက်ပွဲဆိုတော့3နှစ်ပေါ့နော်3နှစ်ဆိုတာအကြိုက်လို့လည်းပြောလို့ရတယ်လို့တိတ်မကြောက်လို့ပြောလို့ဘာလို့ဆိုတော့ရွေးကောက်ပွဲမဲဆွဲဆိုတာအဲ့နှစ်ကြမှာဆိုရင်အဲ့မတိုင်ခင်တည်းကနေပြီးတော့ပြင်ဆင်တာတွေမဲဆွဲတာတွေလုပ်ကြတာပေါ့နော်လူတွေကအာယုံဆိုင်မှုကတဖြည်းဖြည်းရောက်လာမှာပေါ့နော်အဲ့တော့ American ရွေးကောက်ပွဲနဲ့ပတ်သက်လို့ကိုယ့်ကိုဘယ်လိုပုံဖော်ကြမယ်အဲ့အတွက်လည်းဘယ်လိုမျိုးခြေလှမ်းတွေလှမ်းကြမယ်ဆိုတော့ဆက်ပြီးတော့မြင်ရတွေးကြမှာပေါ့နော်အဲ့ဒီမှာအရေးကြီးတဲ့ခုပြောချင်တာပါဆိုဟုတ်ပြီဒီမြူနစ်လုံကျွမ်းညီလာခံမှာ American ဘက်ကနေပြီးတော့ပြောသွားတဲ့စကားတစ်ခုရှိပါအဲ့ဒါဘာလဲဆိုတော့ NATO 3.0 ဆိုပြီးပြောသွားတာပါနော် NATO ကိုလုံးဝမဖြတ်သေးဘူးမပြောက်သေးဘူးအရင်တော့ကျတော့ဒီ Donald Trump ရဲ့စကားလုံးသုံးနေကြည့်မယ်ဆိုလို့ရှိရင် NATO ကနေပြီးတော့ American ထွက်မယ်ဆိုတဲ့ပုံစံမျိုးဒါပေမဲ့ပြောမြင်အပြင်လက်ရှိချိန်မှာဗာမြင်လိုက်ရလဲဆိုတော့ NATO ကိုမဖြတ်သေးဘူးဒါပေမဲ့ပုံစံပြောင်းမယ်ပေါ့နော်ဘာတွေပဲလဲဆိုတော့ NATO 3.0 ဆိုတဲ့ဟာတော့ခက်နဲ့ရှိမျိုးတမိုင်းကြောင်းနဲ့ရှိမျိုးပြန်ပြီးတော့ပြောတော့ NATO 1.0 ကကျတော့ပထမဆုံးအခြေပေါ့နော်စေးခင်မှာဒီဆိုဗီယက်ပြည်ထောင်စုနဲ့ရှင်နေတဲ့အချိန်အားပြိုင်နေတဲ့အချိန်အဲ့ဒါ NATO ရဲ့အရေးကြီးဆုံးအခန်းကဏ္ဍအဲ့ဒီအချိန်မှာကျတော့ NATO ရဲ့လုပ်ရက်တွေအဖွဲ့အစည်းရဲ့တည်ရှိမှုကအားကောင်းတယ်အောင်မြင်တယ်လို့ပြောတယ် NATO 1.0 ပြီးတော့ NATO 2.0 ဆိုတာကျတော့ဆိုဗီယက်ပြည်ထောင်စုကပြိုကွဲသွားတယ်စေးခစ်ပြီးသွားတယ်အဲ့ချိန်ကနေစပြီးတော့အခုချိန်တည်းကဒါ 2.0 ပေါ့နော်အခုဒီချိန်ကျတော့ဒါ NATO ကပုံစံသစ်ဖြစ်သွားပြီ 3.0 ပေါ့နော်သူကဘယ်လိုလဲဆိုတော့ NATO ဝက်ဆိုတာတခုဆိုလို့ရှိရင်တယောက်ဖြစ်ပြီဆိုလို့ရှိရင်အားလုံးကဝိုင်းကူမယ်ဆိုမှအမေရိကန်ကကျတော့အဲ့လိုမမြင်ဘူးတဲ့တခုဆိုလို့ရှိရင်သူစကားနားထောင်တဲ့သူကိုသူတို့ဆက်ဆံမဲ့ပုံစံတစ်ခုသူတို့စကားနားမထောင်ဆိုလို့ရှိရင်ဆက်ဆံမဲ့ပုံစံတစ်ခုအမေရိကန်ကပြောတာဟုတ်ပဲ GDP ကနေပြီးတော့နိုင်ငံရဲ့ GDP ကနေပြီးတော့စီးရဲကို300%သုံးရမယ်လို့ပါတော့ပေါ့နော်အဲ့ဆိုလို့ရှိရင်ပိုလန်ဆိုလို့ရှိရင်စီးရဲသုံးစစ်ကိုတော်တော်လေးကိုမြင့်တက်ပါတယ်မြင့်တင်လိုက်ပါတော့အဲ့တော့ Donald Trump ကဟုတ်ပြီပိုလန်ဆိုတဲ့သဘောကြားအဲ့လိုပုံစံပြီးပြောမြင်ပြန်စပိန်ဆိုလို့ရှိရင်
မတိုးနိုင်ဘူးမတင်နိုင်ဘူးဆိုပြီးပြောတာအဲ့တော့အဲ့ဒါတွေကအမေရိကန်တော့ဝင်တော့ဖို့ဖြစ်စေတယ်အဲ့တော့စပိန်နိုင်ငံဆိုလို့ရှိရင်အမေရိကန်သဘောမကျဘူးဖြစ်လာဒါပေမဲ့စပိန်ဘက်ကကြည့်မယ်ဆိုလို့ရှိရင်တော့ငါတို့ကအစွန်ဖျားမှရှိနေတာဟိုဘက်ကနေပြီးတော့မင်းတို့ဒီတခြားနိုင်ငံတွေနဲ့ရှင်းမယ်ဆိုလို့ရှိရင်ငါတို့ကအန်ဒီယာနည်းနည်းလေးရုရှားအန်ဒီယာဝေးတယ်ဆိုတဲ့အချင်းတွေပါအဲ့ဒါကြောင့်မို့ဘာဖြစ်လို့ငါတို့ကစီးရေးခန္ဓာမှာပတ်စံအလောက်သုံးအောင်ပါလဲပေါ့နော်အဲ့နဲ့ပတ်သက်လို့နေတိုးအဖွဲ့အစည်းဆိုပေမဲ့လည်းနိုင်ငံတွေပေါ်မှာခွဲပြီးတော့အမေရိကန်မြင်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့ဒီစီမှာဘာတစ်ခုတွေ့ရလဲဆိုတော့ဒီဂျာမနီရဲ့နောက်တစ်ခါပြင်သစ်ရဲ့နိုင်ငံခေါင်းဆောင်တွေပေါ့နော်နိုင်ငံခေါင်းဆောင်တွေကိုအတက်ပါတယ်အဲ့ခါကျတော့သူတို့သမရကိုဝင်ကြီးကိုတက်တော့သူတို့စကားတွေပြောကြတယ်ဂျာမနီကဘယ်လိုစဉ်းစားလဲဆိုတော့နျူကလ িয়ার ကိုမျှဝေသုံးစွဲဖို့ပေါ့နော်တခုအရေးကြောင်းဖြစ်လာပြီဆိုလို့ချင်းအဲ့ဒီဘိုင်းနေအစားဆွေးနွေးလာတွေ့ရအဲ့ဒါကဂျာမနီကနေပြီးအကြီးအကျယ်စီးသုံးစစ်ကိုတွန်းမြင့်တော့မှာတစ်ချိန်တော့ဒီ EU ပဲကြီးကြီးနောက်တစ်ခါနေတိုးဖွဲ့ပဲကြီးကြီးဒီဂျာမနီကဒုတိယကမ္ဘာစစ်ကောပထမကမ္ဘာစစ်ကောကတဖြည်းဖြည်းဥရောပမှာအားကောင်းလာပြီးတော့စစ်ကိုဖြစ်တည်စေခဲ့တာအဲ့တော့ဂျာမနီနဲ့လေးဖိထားမယ်ဂျာမနီနဲ့ဝိုင်းထားမယ်ဂျာမနီကိုအဖွဲ့ထဲမှာထည့်ထားမှရမယ်ဆိုတဲ့ပုံစံမျိုးအရင်တော့စဉ်းစားရပေါ့အခုကျဥရောပကိုဂျာမနီကနောက်တစ်ချိန်ပြန်ပြီးတော့ခေါင်းဆောင်နိုင်မယ်ဆိုတဲ့အခြေအနေဖြစ်လာအဲ့တော့စီးပွားရေးကောင်းတာဟုတ်တယ်ဒါပေမဲ့အရင်တော့ဆိုရင်စီးရေးနဲ့ပတ်သက်လို့အကန့်အသတ်နဲ့ထိန်းချုပ်ပြီးတော့လုပ်လာအဲ့တော့သူတို့မကောင်းခဲ့တဲ့အရင်တော့ပုံရိပ်တွေကိုပြန်ပြီးတော့တဖြည်းဖြည်းဖြတ်ပြီးတော့ပြန်ပြီးတော့တည်ဆောက်အာရှဘက်မှာဆိုရင်ဂျပန်ကလည်းစီးရေးနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့တည်ဆောက်နေတယ်ဥရောပမှာလည်းဂျာမနီကတည်ဆောက်မယ်ဒီပုံစံနဲ့သွားမယ်ဆိုလို့ရှိရင်ဥရောပမှာဂျာမနီကစီးရင်အကောင်းဆုံးဆိုတော့ပြန်ပြီးဖြစ်လာမယ်လုံးမယ်ဆိုလို့ရှိရင်လုံးနိုင်နေဆိုတဲ့အခြေအနေပါဂျာမနီတွေကအဲ့တော့ဒီအမေရိကန်ကတော့သူကလည်းသူရှိတယ်ဆိုပေမဲ့အမေရိကန်ကစိတ်ပြောင်းသွားတယ်လို့လုံးဝသတ်မှတ်လို့မရသေးတဲ့အခြေအနေသဘောထားအတူတူပဲဘာလို့လဲဆိုတော့အမေရိကန်အစိုးရအဖွဲ့ကအစည်းအဝေးတက်တယ်ပြီးလည်းဘယ်သွားလဲဆိုဥရောပသွားဥရောပထဲမှာဟန်ဂေရီကိုသွားတော့ဟန်ဂေရီဆိုတာဥရောပထဲမှာဒီအမေရိကန်နဲ့တော်တော်လေးကိုအဆင်ပြေပြီးတော့တခြားဥရောပနိုင်ငံတွေနဲ့သဘောထားချင်းသိမတိုက်ဆိုင်ဘူးအမေရိကန်နဲ့တော်တော်လေးအဆင်ပြေတဲ့နိုင်ငံပေါ့နော်အဲ့ဒီကိုသွားတော့အဲ့တော့အဲ့ဒါတွေကအမေရိကန်သဘောထားလှမ်းပြီးမြင်နေရတာပေါ့နော်အဲ့တော့ဥရောပကိုအမေရိကန်ကပြစ်ပယ်မတော်ဆိုပေမဲ့လက်ရှိချင်းဥရောပကိုခေါင်းဆောင်နေတဲ့အလဲလက်ဆိုတော့တဲ့နည်းနည်းလေးအမေရိကန်နဲ့သဘောထားချင်းတူတယ်ဥပမာနဲ့လက်ရဘက်ကိုရောက်တဲ့အဖွဲ့တွေကိုဘယ်လောက်ထိအားပေးမယ်ဘယ်လိုမျိုးပုံဖော်မယ်နောက်ကဘယ်လိုမျိုးပေါ့နော်အမေရိကန်ဘက်ကကူညီမလဲဆိုတာမသိသေးဘူးနော်ကမ္ဘာကြီးကတော့နေစဉ်နဲ့အမျှလှိမ့်အပြောင်းလဲဖြစ်နေတာပါနော်အဲ့ဒါပတ်သက်လို့ဆက်ပြီးတော့စောင့်ကြည့်အောင်မယ်နော်ထူးခြားတာရှိတယ်ဆိုလို့ရှိရင်တော့တခြားဗီဒီယိုလေးနဲ့ကျွန်တော်ဝေမျှသွားမှာဖြစ်ပါခင်ဗျာဗီဒီယိုလေးအဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါတယ်ကျွန်တော်နောက်ပြီးပြန်လည်ဆုံတွေ့ကြတော့